无水开马拉尼西，哎呀呀！呀，我操你！对啊，爱得清理，不然我真拿不了。无水开马拉尼西，皮马拿包提大呗，拿的是要脏的。哎呀，吐鲁皮油就完了。哎呀呗，哎呀呗，拿的脏的了，三米。特别鲜的肉骨鲜的啦，对呀，嘛比那边好的。阿龙妹，明来吧，行。那拉卡米就你家来这里，他们要西路来吧？拉卡拉毛豆，拉回来，那拉还不多。那拉偏多哎，阿姑，你这口感咯，那拉偏多吧？一把说的，前么担心个腿个肉串哈，我阿拉白年要多一说的客家咯，那拉拉偏多吧？行。姑阿妈没话不，伢妈你得姑的，把他妈我送来西嘛米路。哦，好的好的。แต่เช่นปีเราปฐมาอุโสเปลี่ยนสร้างด้วยเนี่ยนี่ตะกูปฐมาอุโสไลฟ์สตรีมผิดไปเลยเนาะเย็นๆปิ้วเนาะตาเลวุฒิอะไรอยู่กูตาเลยอ๋อมีเนี่ยปูเลยเนาะดูเลยอะไรโอ้ดีมากยัดดาวนี่ดีค่ะเพื่อนเนาะโอเคที่ก้าลีที่ก้าทารีลูกดาวเลยสุดท้ายเป็นลูกปริตันเนี่ยอันดูว่าเนี่ยเนาะอะคือยาวโตเสร็จเต็มเนาะสาสะมิงลันยาชาบ้าโอเคบ้ามิงลันยาชาบ้าอารมณ์เนาะอันดูว่าเนี่ยตมีสุดเลยเนาะที่เราเนี่ยยันดูเลยตาจุจุเนาะชิดต่อปริตันดิเนี่ยอันดูว่ารู้อะไรที่ก้าด้วยส่วนนี้เนี่ยกูรู้ไปสังหารีพิจิเนี่ยเนาะที่ก้าอันนี้จะเช็คเลยเนาะมันมีอะไรเสียก็จะรอโหยาที่รู้ว่าปูลงหาชีรอโหยังก็รอมันไม่อุบลเนาะตัวเมียต้องเนี่ยอันดวยยังก็มาสิเขาแบบพี่จะมีมาสิเมียอาเป็นอีเนาะเราเนี่ยทีนี้สูรุ่งอันดวยก็เนาะประเทศจีนเลยที่พิจารณาที่ก็ถ้าอันดวยพัฒนาอย่างมันพิจารณาดีขึ้นเองถ้าเราอย่างนั้นสิเนาะนี่เนาะตรงนี้แต่แม่กูผมคิดกูอันว่าตัวจริงอะมันไม่ว่าโหล่ะเจ้าคลีเช่แต่ไม่ช่วยซีอะเดี๋ยวจะดูอะกูสูรุ่งเช่เลยแต่ทีนี้ยังไม่เนาะที่ยันนาลีเลยอะสูรุ่งเช่โอ้ยักขี้ซีได้ไหมเนาะจะซีเนี่ยอันว่าไม่ยังหูถ้าลีถ้าซีลีจะไม่ยังไม่มาบ้างถ้าลีลีกูเห็นดูดังมากเนาะทะเลนี่โกยเนาะดังมากนอกจากดังกว่านี้ข้าพูดได้ไม่ยีซูโร่ไม่ยีซูโร่ป่าวเนาะมะกราเบอร์รี่เนี่ยมิงลาบามะม่ามะม่าหวาเนี่ยมิงลาบามิงลาบาชวนนี่มิงลาบาดิเออโหเนี่ยโหตรงอ่ะดิว่าเนี่ยดิโหเนี่ยยรณาดิโกเนาะอาภิชาเนี่ยชิปริตัตติสรุษิยะยังกูอะดิว่าเจซุเจตรุโหเนี่ยดิคุยทวาดะโอเรยรณาฉิตุริอะไรนี่ตะเคโกเนาะยรณาเนี่ยไถ่ไปเนาะเตียเนี่ย6หยกต่อชิปริตัจจีเนาะ6อะไรเมนูนี้เนาะ6อะไรอดิวาเนาะ6อะไรเกษมเมงลาบาเนาะอดิวาโกเสียเวทวาดาสุรุษีนี่อย่างโกอู้สุเอยหวยซีเลยมาตูรอดได้ด้วยอย่างตันนี่บีเนาะติเจ้าเมยยรณาริอะไรอู้สุอ่าโมกุมาดองนี่เจ้าขมันลีดิซีดิเนาะอะดิว่าถัดตัวไม่เวไหนเนาะกูถ้าบ่เวไหนเนาะถ้าพี่รู้สิเนาะอะดิว่าดียรณาไลฟ์ซีรีส์น้าให้ก้าวมะล่ะอะดิโหลเอามามีสิ้นซ้านี่พี่ตะมีอะซอโอ้โอ้พาตนาอะเนี่ยเยอะโตนี่จอกดิสิจอกดิสิเว้ยดีโหชวยปูเนี่ยย่อถั่วดิเนี่ยดิแค่ไปย่างหมูอ้านาเออแท้แล้วไม่ตื่นหิวซีอูนี่แท้แล้วไม่ตื่นอกูทีนี้สุรุษิญจ้ะมูละซีอีอไตอะดูอ่ะตะคาเรโหโหชวยซีแล้วไปอยู่ไปดิจอกๆตันบะเหมียอะละกายะตรุเว้ทีนี้อาเป้เนี่ยปริตัตติสุรุษิญดิไอ้หลูตะโบเลยฉิบาเลยสุราเลียวดิกะนูซาซาจิงเมงลาอป้องเนี่ยปิสุมาซีสุรุษิญโยยินตะโกเสร็จบาเลยเนาะวันนี้วันศีลวันนี้ชีวิตมาลีมิงลาบามิงลาบามิงลาบามีเก้ามีเก้าเนสุบาดกเนาะมีเก้าเนทำไมแม่
တိတ်မကောင်းအဲ့တော့မမီးကိုဒီနေ့ဒါအဆဆချင်းဆိုမမီးကိုပြပြထားတာပြီးလို့ရှိရင်တော့မမီးနည်းနည်းလေးနန်းထားနေနေပြောပြီးတော့မျက်နှာကနေပြီးတော့မာယတနာလေးပြပေးမှာဖြစ်ပါတယ်ဟိုတကအရင်ပူတော့လေမမီးမောမှာဆိုလို့ဒီနေ့တော့တပီလို့သားတို့အကိုဘဝလေးနှစ်ယောက်ညဝါလေးနှစ်ယောက်မမီမောမဆိုလို့ဒီနေ့တော့မျက်နှာများပြောပေးပါမယ်ရှင်အဲ့တော့မမီကတော့ခုနကပြောသလိုပေါ့နော်ကြောက်တင်နဲ့ဟိုဘာတွေကဈေးတက်လာတဲ့ခါကျတော့နားမလားလို့မမီစဉ်းစားရဲဆိုပေမဲ့လည်းမမီကိုချစ်တဲ့သူတွေလည်းရှိရဲ့ခါကျတော့အရင်တော့နားတာမျိုးမဟုတ်ခင်တဲ့တလားတစ်ခါနှစ်လားတစ်ခါလောက်ကိုတော့မမီတက်ပါလို့မမီကြည့်နေတဲ့သူတွေလည်းရှိရဲ့မမီစီကအဲယေတနာလေးတွေမှာယူပြီးဝယ်ပြီးတင်ထားချင်ချားတယ်မမီကိုချစ်တဲ့သူတွေလည်းအများကြီးရှိရဲ့ခါကျတော့ချစ်လို့ဝယ်တာချစ်လို့ဝယ်တာတကယ်အဲ့တော့ချစ်လို့ဝယ်တာယုံကြည်လို့ဝယ်တာเนาะနောက်အတူရဲ့ဒီယေတနာလေးတွေသူတို့ကစုဒါလေးတွေစုမယ်ပေါ့နော်စုမယ်ဆိုပြီးတော့လေအဲ့ဒီယူရဲ့ချက်နေလေအားပေးကြတာအရန်ကိုကျေးဇူးတင်ပါတယ်လို့နော်နီနီ2နော်ကလေးယာဦးချောစုနော်ကိုလုံးတော့ချစ်ပရိသတ်ကြီးနော်ကဲဒီနေ့တော့ဒါပြီးခဲ့တဲ့တစ်ခေါက်တုန်းကမျိုးနိုးမမီစီမှာအော်ရာအက်သွားတဲ့ဟာပေါ့နော်ဒါအခုကိုမမီကလုံးဝပိုးထအောင်ထပ်လုပ်လိုက်ပြန်ပါပြီဒါလေးညမောင်ဝင်းလေးပေါ့နော်ဒီဟာလေးအဲ့ဒါလေးဝါရှင်တန်ကအပင်းနေပါတယ်ကျမပါစေမမပါဟုတ်ပါပြီဟုတ်ပါပြီကိုအေးတဲ့အကောက်ကဟုတ်ပြီဟုတ်ကဲ့ဟုတ်ကဲ့ရှင်နွယ်နွယ်အန်တီဝါနေကောင်းတာတွေ့ရလို့ဝမ်းသာပါတယ်ရှင်တဲ့အန်တီဝါအမြဲလှအမြဲချစ်တဲ့ကိုအေးကမမပါတဲ့ဟုတ်ကဲ့ပါဟုတ်တယ်ဝါရှင်တန်ကလည်းသူတို့ကြည့်နေကြတယ်နိုင်ငံသားကြည့်နေကြတယ်ရှင်လေးကျေးဇူးပါရှင်ကဲအဲ့ဒီတော့ဒီလက်စွပ်မောင်းဝင်းလေးနဲ့စင်တူငကွင်းလေးထုတ်ထားပေးရကိုယ်ခုဒီတော့ဟာလေးပဲတစုံဒါဒီတစုံပဲရှိရယ်ဒီတစုံပဲရှိရယ်ဟိုကပေါ့ညက်ွက်ခေါ်တော့ပေါ့နော်ညက်ွက်ညက်ွက်ညကိုတော်ရင်ပေါ့နော်လိုရင်ဒီတော့ခတ်ထားလိုက်အဲ့ဒါလေအတူကဟိုးကြာလာပြီးစုံစောင်းထားတဲ့ပစ္စည်းအမှန်စင်စစ်နော်တကယ်ကြောက်စစ်နော်အဲ့ဒါလေးကိုဟိုလေဝလိုက်ရလာတယ်တပြေးဒါလေးချစ်စရာလေးတော်တော်ကိုချစ်စရာကောင်းတာဒါလေးဒီမှာပါဂျပန်ကအပိနေပါတယ်စာလုံးကစာလုံးကနေအန်တီဝါအမြင်ဖြစ်ပါတယ်ပူပါရအပိဂျပန်နေအပိတွေဘရူနိုင်းကအပိတွေနော်နိုင်ငံခြားတွေကအပိတွေပြည်တွင်းပြည်ပအဲ့တော့ချစ်ကြတယ်ဂျန္နာရဲထူဝင်အားလုံးချစ်တယ်နော်ကိုအုပ်ကမင်းမဟယ်လိုကိုအုပ်ကြီးစိန်အုပ်အုပ်ကြီးဘယ်ကောင်းလာမယ်နော်ကိုအုပ်ကမင်းမတော့ကောင်းပါစေတဲ့အစင်ပြေကြလားဟိုနောက်မှာထပ်လာပြေတယ်မမေပြေးစနေပြပါစေ။ကောင်းဆောင်လဲရှာ။အမေကိုကမဲအောင်လဲနော်။ကိုတားရဲထူးဝင်ဆောင်ကိုဥကမဲမှာ။အေးသားလေးရေအမလေးတော်ငါသားနော်အမြဲတွေ့နေရတဲ့အတူကနော်အားပေးတယ်အားပေးတယ်ချစ်တယ်ပြရတယ်နော်ဟုတ်ပါပြီဟုတ်ပါပြီသားအေးသားလေးဥကဟုတ်ပြီဟုတ်ပြီဟုတ်ပြောဒီအချိန်ဆိုသားပဲချိန်လေးသဘယ်ကောင်းမှာအခုအခုဗီယက်နမ်မှာအော်ဗီယက်နမ်မှာလား။အော်ဗီယက်နမ်ရောက်နေရလား။ပြပြင်ပါလေဒူဘိုင်းဆက်သွားမလို့လားဟေးစင်ကာပူမီစပေါ်ချင်းနဲ့ဟုတ်တယ်အဲစင်ကာပူကလည်းအတူတူဒီအားပေးကြလားဒီအားလည်းပို့လို့ရတယ်အော်ခွာညိုရေကျေးဇူးတင်ပါတယ်ရှင်ရေတွင်လာခဲ့ဆုံးမယ်တဲ့โอเคဆုံးမယ်ညနှုန်းနဲ့လိုက်တယ်ဝယ်လိုက်တော့တဲ့ဟွန်းမပိုးပိုးဖြစ်သွားပြီမမေဘလောင်းနဲ့ရောက်လာလဲဒါဒါလေး23 23ဟုတ်တယ်23သိမ်းပြီဒါလေး23သိမ်းပါညကွက်ကလေး23သိန်းပါရှင်လက်စွပ်ကလေးက16လက်စွပ်ကလေးက16သိန်းပါအဲ့တော့နဂတ်ကလေးနဲ့နနကွင်းကလေးနဲ့လက်စွပ်ကလေးနဲ့ဝမ်းဆက်အားပေးလို့ရပါတယ်ရှင်ဒီတစုံမဲဒီတစုံမဲတစုံဆိုတစုံမဲရှင်နော်ငွေလေးရပါလားဒါမှမဟုတ်ခွဲရအောင်လက်စွပ်နဲ့နဂတ်နဲ့ခွဲရအောင်မလားမမီခွဲရအောင်လို့လည်းရတယ်လက်စွပ်နဲ့နဂတ်ကလေးနဲ့ခွဲပြီးတော့လည်းရောင်းပေးပါမယ်ဒီလိုလေးပါရှင်အားလုံးစုပြောဝယ်ပေးမယ်ဆိုယူလိုက်မယ်ပီကီဝင်းစာပပမီလိုက်ပီကီဝင်းဟုတ်တယ်အေးသမီးလေးရေမလေးဖောက်အပေးတယ်ဂျပန်နေဂျပန်မှာဆိုနောက်ကျနေပြီထင်တယ်ဒီချေဆိုနောက်ကျနေနှစ်နာရီခွဲပဲกว่าတယ်ဩနှစ်နာရီခွဲဆိုရဲ့နောက်မကြောက်9နာရီနော်ကိုနိုင်ခွဲလာလက်စွပ်လေးပဲရချင်တာလေမငိမ့်စုမွန်ရရရှင်လက်စွပ်ကလေးပဲရတယ်လက်စွပ်ကလေးက16သိန်းပါကျူဒီဟာလေးဒီအမြလေးကလေကျွန်တော်တို့စီမှာအရင်ရှားတယ်တစ်ခါထွက်ရင်တကွင်းပဲတစ်ခါထွက်တကွင်းပဲအတွက်ဒါယူမြန်တို့မှလည်းရှိရယ်ဘယ်သူမှမပြီးတော့ဒီမြကွက်လေးကတိတ်ပြီးတော့မရှိဘူးဒါမမီးရဲ့ကိုပိုင်ဒီဇိုင်းနဲ့မမီးရဲ့ဟိုးရင်ကလေးကအဲကြောက်ဖြစ်တဲ့အတွက်ကြောင့်မလို့ဒါရှားပါရှီဟောင်းကြောက်ပေါ့နော်ဖြက်ဖြက်ဖြက်နေနေတာလေမင်းကြီးကဟဲလိုဖောက်ဖောက်အရင်ချောတယ်အဲအရင်ချောတယ် love you ယေစုမောအဲ့ဆိုယူလိုက်မယ်
ဟောတယ်လေဟောလေးချက်ပေါက်လေးကိုသွားပေးပါလိုက်ရင်မမီးရဲ့ချက်ပေါက်လေးကိုသွားပေးပါမမီးချက်ပေါက်လေးရောက်တယ်ဆိုလို့ရှိရင်အဲ့မှာစကားလေးပြောဆိုပြရတယ်မြန်တို့ဒီမှာမမီးဆူတောင်းပေးပါလိမ့်မယ်နော်ဒီလက်စွပ်လေးဇေယူပေါက်ဝယ်သွားတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ချက်ပေါက်လေးတော့တစ်ချက် confirm ပေးနော်ချက်ပေါက်မှာ confirm ပြရနဲ့ကိုကြွားပေးပါအမေဒီနောက်ကလေးကိုကြွားခဲ့ပြီးပါဗျာဝိုင်းတော်သားလေးဒီမှာစောင့်နေနော်ဝိုင်းတော်သားလေးဝိုင်းအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကိုကြွားကြောဘယ်ရောက်နေလဲကျွန်တော်မမီးတော်ဝင်းရွှေရဲ့နောက်မှာရောက်နေပါတယ်ဘလို့မမားလဲမမားတော်ပြတ်သွားတယ်ဘဝနဲ့မမားနဲ့ရောက်ပြလိုက်တာတခါလေးလှတော့နော်ဒါသမီးကူဒီအိမ်အိတ်ထဲမှာစောင်းထားတာတော့ထောက်ပါတယ်ကျေးဇူးတင်ပါတယ်၃ယောက်စလုံးချောရတယ်မမီးဆရာအရှိန်နေထက်သွားမမီးကပြောတာမမီးအကောက်ပိုင်ဆရာပြောတာ၃ယောက်ဆိုဩမမီးဆိုတဲ့အကောက်က၃ယောက်လုံးအမြန်ချောတယ်ဟုတ်တယ်တာမီ၃ယောက်တာမီ၃ယောက်နော်မမီးကဘဝရေးဆက်နေတာလေးနည်းနည်းလေးတင်ထားလိုက်ဆေးဥပပေးကျွလာတယ်အဲ့ဒီစမေးဟဲ့ဟဲ့ငါမြည်ကြီးရတယ်တည်တယ်ဟဲ့ဟိုက်ဘွာ so pretty miss you miss you မီးလေး miss you ကဲမီးလေးဒီလိုဝင်ပြောပြီးတော့ဖွားအားရှိရပါဘောအာရီကတိုတမီးတို့အာရီကတိုအားရှိရပါဘောအားရှိရအားရှိအချင်းတို့ဘောတို့ဘောရှိရပါဘောကျေပရိတ်တယ်ဂျပန်လိုပြောတဲ့နေရနေမှာဂျပန်မှာနေပါတယ်ဒီမှာဂျပန်လိုပြောတယ်ဂျပန်နေပါတယ်ဂျပန်မှာအားပေးနေကြတဲ့ရှင်းပရိတ်တယ်အဲ့ဒါဆိုရင်ဒီမှာပြောမှနေလို့ရမှာအားရရှိအမောတွေပြေမင်းများအောက်ဆီဂျင်ရှူရသေးတယ်မောလို့မှန်တော့သစ္စာတော့မမီမောနေအောင်မီးတော့လူပြောနေကြမင်းမောရှိမမီမောသားလေးတွေအောက်ဆီဂျင်ရှူကြည့်ကြည့်ရှိတယ်ဒီသားလေးပဲဆိုင်လို့ရဲ့အဲ့ဒီလိုတော့အဲ့ဒီဝါဒနာအရာရဲ့မေတ္တာအရာရဲ့အခုလိုပါပြိဋ္ဌာန်နဲ့လေစကားပြောရတာအသက်ရှည်တယ်မမီးရဲ့အသက်ရှည်တယ်ရုပ်ရှင်နဲ့ရိုက်ရှင်သေးတာရုပ်ရှင်ရိုက်ရဲ့အဲ့ပိတ်ကားဒီမိရအောင်မှာမျိုးရှင်လည်းမမီးအသက်ရှည်အောင်မှာလိုက်နေတာပဲနေလိုက်ရင်ရိုက်လိုက်စိတ်ကူးထဲမှာရိုက်စိတ်ကူးထဲမှာဟုတ်တခြားရာသီဥတုမှာဆိုလို့ရှင်တော့ရိုက်လို့ကောင်းတယ်ခေါရင်းပူတော့လေနော်မမီးနော်အပြင်ထွက်ဖို့ခက်လို့မမီးရိုးရဲ့ဒီရိုက်တာတွေတရုပ်ဆောင်တွေလည်းအကုန်လုံးကလည်းကြည့်ချင်နေကြသေးတာဆိုတော့လေအောင်းလွင်အင်းမမီးကျမပါစေတဲ့ဩသားလေးရေအမလေးကသားအားပေးဆုထိုင်မင်္ဂလာပါသားပို့လိုက်တဲ့အစားအစာတွေအကုန်ရတယ်နော်သားလူပါသားလေး I love you အာ love you မန္တလေးဘာကြီးဆိုတာလေခါဝအီအီဒက်ဆနဲဘာလည်းတော့မသိဘူးဆူတောင်းပေးမယ်လို့ရပါလားခင်ဗျာခုနလိုမြလိုမျိုးလေးကိုခုဒီဟာဗရမျာမောင်းခွင်းလေးပါဗရမျာဒီလိုဗရမျာပတ်လည်ခွင်းလေးပါရှင်အဲ့တော့မြခွင်းလေးရတော့ခုညီမလေးယူသွားတော့မရှိတော့ဘူးပေါ့နော်အဲ့တော့ဒီဗရမျာလေးကြည့်ကျင်နေဆိုလို့ရှင်ဒါလေး16သိန်းပါရှင်ဒါလေး16သိန်းချာလီစ်ဂျော်ထော့ကဂျပန်မှာအောက်ဆီဂျင်ရှူရဲဆိုင်တွေရှိတယ်လို့ကြားမှုပါတယ်ဟုတ်တယ်ဟုတ်တယ်အနာယူရင်ကိုကျော်ရှူချင်တာဂျပန်တော့ရှူရမလို့ဖြစ်နေတယ်ကွာကိုကျော်ရှူချင်တာပြည့်တယ်ကိုကျော်ရှူချင်တာမရှိပါနဲ့ရှိတယ်တော့မရှူဘူးတဲ့ရှိရတော့ဩဂျပန်လိုလှရလို့ပြောတာပါတဲ့ကျေးဇူးတင်ပါတယ်ရှင်အေးသွားလိုက်ပါပြီဟုတ်ကဲ့ပါလှရပြောတာပါကျေးဇူးတင်ပါတယ်ရှင်တတိတော့ရတယ်မမီကဲဟုတ်ပါပြီတွဲလိုက်ပါတယ်ဟုတ်ပြီကဲဒါလေးမမီးရဲ့မြရလေးရရှိသွားလို့မငြိစုကျေးဇူးများကြီးတင်ပါတယ်ရှင်။အေးတော့မြရလေးအဲဒီမြလေးအေးချမ်းသလိုနော်ဂျင်းလေးအေးမြချင်းနှလုံးသားမှာအမြဲကိတ်ဝတ်ပါစေ။ကြံတဲ့အောင်လုံးဆောင်နေမြောက်ပါစေ။ရတနာလေးဒီတဲ့တိုးပွားပါစေလို့အတူတူဆုတောင်းပေးလိုက်တယ်နော်။ဟုတ်ပြီ။ကျေးဇူးများကြီးတင်ပါတယ်။အပေးလို့ကျေးဇူးတင်ပါတယ်။အရှိအဟိRichard. Ba bari bari ဖြစ်နေကြတော့။ဟုတ်ပြီ။ဟုတ်ပြီ။မောင်ဝါတဲ့ဂျပန်မင်းသမီးကြီးနဲ့လည်းကြူပါတယ်တဲ့ Charles Jotter ကဂျပန်ပါရဲ့တဲ့လား။ဟုတ်တယ်နော်။ကိုတောင်းပဲကိုတောင်းလေးကရင်းစေးကြီးနေလို့မလာနိုင်သေးဘူး။နော်မမီကနော်ဟိုဟာဒါတို့ငယ်ကကြည့်ဘူးတဲ့ Ocean လေ။ Ocean နဲ့မင်းသမီးထက်တော့မမီကပိုချော်တယ်အဲ့လိုပုံစံမျိုးပဲဥစပင်နေရလေ။ဟုတ်ကဲ့ဒီပုံစံတည်းပါသူတို့ငငယ်တော့ဆိုတော့တမီးကမွေးတော်မမွေးလောက်သေးမမီရဲ့တော့တမီးကမမီဘူးမမီပဲကြည့်တော့ရှင်ရတယ်မမီပဲပူလာဘူးရှင်မမြင်မွေးငါလိုက်ပို့ဝင်မယ်တော့ပြန်ကြာတာမွေးဝိုင်းထိတ်မှာလိုချင်တယ်ရှင်တဲ့မြရလေးတဲ့အမမြတ်ဗရမားယူပါလားအမမြရလေးကဒီတကွင်းမရှိအောင်ဝယ်သွားပြီရှင်ဗရမားလေးယူပါလားရှင်ဗရမားလေးဆိုနှစ်ကွင်းရမယ်ရှင်မြကလေးနှစ်ခတ်လေးရှိအောင်မယ်ရှင်နှစ်ကွင်းလေးရှိအောင်မယ်ရှင်
မြားနကွင်းလေးတော့ရှိအောင်မယ်လက်စလေးကတော့ကုန်သွားလို့ပါလက်စလေးကခုနကပဲဈေးဥပဝေယူသွားပါတယ်ရှင်မငိမ့်စုမော်ဆီယံလေးတစ်သိန်းလွှဲထားပေးရဲ့ဟုတ်ကဲ့ဆီယံလေးရောက်ပါတယ်ရှင်မငိမ့်စုမော်ကျေးဇူးတင်ပါတယ်တပြတ်ဥသွားတယ်ကိနောက်ဝယ်ခြင်းနဲ့တယောက်ကဟုတ်တယ်ဟုတ်တယ်ငိမ့်စုကံကောင်းသွားတယ်ဟုတ်တယ်အမေအဝိုင်းမယ်ရီဂရိစ်ဖွားဖွားပါကချစ်ဖို့ကောင်းလိုက်တာတဲ့မယ်ရီဂရိစ်ဆာမယ်ရီဂရိစ်လေးဟုတ်တယ်ကိကိအေးကိကိကျေးဇူးပါရှင်မမီကေကေကလေးလားမမီကေကေကျေးဇူးပါရှင်ကဲဒါလေးက22ဘယ်နဲ့သိ23သိန်းဒါလေးကဒီနဲ့မြနကွင်းလေးကတော့23သိန်းပါရှင်ဟုတ်ပြီအရန်လောက်ဝင်လိုက်ဟုတ်တယ်ဝင်လိုက်နကွင်းနားလေးကမှထင်းနေရောနကွင်းနဲ့လည်းမတူဘူးသူကလေအဲ့ဒါလေးဘယ်နဲ့များလေးက16သိန်းပါရှင်တကွင်းကို16သိန်းပါရှင်ဘာများနှစ်ကွင်းပဲရှိရပါနှစ်ကွင်းလေးပဲရှိရမမကြီးဒီနေ့အတွက်နှစ်ကွင်းပဲရှိတယ်အဲ့ဒါအရင်ကဈေးနဲ့ကျွန်တော်တို့မမကြီးတို့ကဒီနေ့ရောင်းပေးတာခမမမကလည်းပြီးပါတယ်ပတ်လေနော်ပတ်လေရွှေဈေးကိုဟိုတော့ကဈေးအတိုင်းပဲသမီးလေးနော်ဒါမမကြီးစုထားတဲ့ကြောက်လေးတွေပါဟိုးရင်တော့ကကြောက်လေးတွေပါရှင်သမီးလေးနန္ဒာလေးနန္ဒာမမဆန်ယူအရန်တရိရတယ်မမကြီးကပြောတယ်မေးပြပါနော်သမီးလေးနော်နာနာထုံးနာနာနာထုံးနာမေအေးအေးဟုတ်ကဲ့ရေးလေးတောင်းပေးချစ်တဲ့မမဆန်ဦးနော်တွေ့ချင်တာအရမ်းမေးနော် water water အဲ့လိုမျိုးသူကအင်္ဂလိပ်လိုပြောမှနားလဲဟုတ်တယ်ရေကတည်းကမမေနုံစကားမရိုက်တော့ပါဘူးခင်ဗျာကျွန်တော်ပေးမရိုက်လို့မရိုက်တာပါကျွန်တော်ပေးရိုက်မှသူရိုက်ရမှာပါခင်ဗျာသူကပြောတယ်သူကိုယ်တိုင်ထုတ်ပြီးတော့မင်းကောင်းဆောင်မင်းသမီးတရားပေးမယ်ဆိုလို့စောင့်နေတာအော်ဒါအန်ဒီဝါဝင်းရှင်ဇကားကြီးကြည့်ဘူးတဲ့အသက်၈နှစ်အရွယ်ရတဲ့အော်ဟုတ်ပါပြီဟိုငယ်ငယ်လေးကအခုကိုကြီးကအသက်90ဖြစ်ပြီနဲ့တူတယ်စစ်စခံမမေဝါကိုကျော်မမမြင်တော့အလုပ်ချစ်တယ်အလုပ်လှရတယ်နော်တဲ့ကျေးဇူးပါဟုတ်ကဲ့မမတို့ဒီမနန္ဒာထွန်းတော်ဟုတ်ကဲ့ပါတယ်ဒီဝါဟုတ်ပါပြီတမီးလေးအဲတမီးတော့အမြဲတမ်းလေးအဲ့ဒါလေးတက်တက်လာရင်မမီးလေးကအမြဲတွေ့တာပေါ့နော်ပရမယာတဲ့ချဲနဂတ်ဆိုဈေးအများကြီးနေမှာတဲ့တော့တတင်းပရမယာချဲနဂတ်ကိုဆားဆားပေါ့နော်ဆားဆားချဲနဂတ်လေးလုံးကျွေးပြီးဒီမှာလေးလုံးကျော်လို့ပါလေးပြပေးမယ်ခုနကတော့ဒီပရမယာဒီလက်စွပ်လေးကြိုက်ရင်အပေးပါဦးနော်ဒါလေး16သိန်းပါရှင်နှစ်ကွင်းပဲရမယ်ရှင်ခုနကမမမဟုတ်တော့ဘူးလည်းမသိဘူးနော်ရှာလာအောင်မယ်တစ်ချက်လောက်တော့တန်တန်လှတော့တန်တန်လှရှင်ဒါလေးပရမယာလေး16သိန်းပါရှင်အပေးပါအောင်နော်ဂျူလိုင်ဂျူလိုင်ဘိုးရေဟေးမမီမမီချစ်တော်တမီလေးဒါလေးဒါလေးဒီလိုဒါလေးအဒီပါအောင်ရဟန်းချမ်းမှချမ်းသာစီစီစုလေဝေစုလေဝေမမီမမီရဲ့ချစ်တဲ့ပရိသတ်ကြီးချစ်တဲ့မေဆွေချစ်တဲ့သမီးလေးသားလေးဗရမ ्या လက်ဆော့အနည်းဆုံးဈေးရဲ့ကဲမစိုးဝင်းအောင်အောက်ပါခင်ဗရမ ्या လက်ဆော့ကိုအနည်းဆုံးဈေးလေးပြောပေးပါတဲ့ကဲမြားလေးလက်ဆော့အနည်းဆုံးဈေးလေးနဲ့ပဲထားထားပေးပါရနော်အခုကလေရွှေဈေးလည်းတအားတက်နေရောလေအဲ့ပထမခက်ရတာလည်းခက်လို့ပါဒါနောက်ဆုံးဈေးလေးနဲ့ပဲထားထားပေးရပြီးတော့ခုနမြားလေးလည်း16သိန်းလေးနဲ့ပဲအရောင်းထားပေးအောင်မလို့လေဒါလေးကတော့ဒီဟာလေးတော့တခွန်းဆေးလေးပေါ့နော်တခြားဟာလေးကြိုက်လို့ရှင်နည်းနည်းလေးစစ်ကြည့်လေနော်ခုဒါလေးကလေပထမတခွန်းလေး16သိန်းနဲ့ပဲအခုဒါလေးလည်း16သိန်းနဲ့ပါပဲရှင်ဒါလေးတန်ပါတယ်နော်တကယ်ကိုလေမမီးရဲ့အရင်တော့ပရမများလေးနဲ့ခတ်ထားပေးတာပါဟိုလေးပါရှင်ပရမများလေးဆိုတော့တန်နေလို့ကျွန်တော်ပြောပြရစီဘာလို့လဲဆိုတော့အဲ့လိုမျိုးဟာကျွန်တော်တို့ပုံမှန်ဆိုင်တွေမှာဆိုရင်40လောက်ရှိဒါဈေးကွက်ဖြတ်တာပေါ့မမီးရကြတော့တခါလေဓုံရောင်းပေးတဲ့ခါကျတော့တခါလေအတက်နိုင်တော့အနေလုံးဈေးကိုချပြီးတော့မှရောင်းပေးရတဲ့အတွက်ကြောင့်ဝယ်ယူဝယ်ညီကောင်တို့မကြီးကြွားလဲတန်မဲ့ပစ္စည်း quality ကလည်းတကယ်ကိုအကောင်းဆုံးပဲเนาะတစ်ချက်တော့စဉ်းစားစီချင်ပါတယ်ခင်ဗျာဘိုးဘိုးဘိုးရင်ဗရမအစ်စ်တွေပါတမီးလေးเนาะအခုကျွန်တော်လည်းပြန်ထက်နေဝင်ဒီဇက်ကားရဲ့ကောင်အဆုံးဘူးလားတော့ဟောဘိတ်ကလာကြီးလေးခင်ဆန်းဝဲကောက်ပါညာရောင်းကောက်ပါစီတဲ့မိုင်းဆန်းလာမီးစီမှာမမြင်ရအောင်မသိဘူးကျေးဇူးတင်ပါတယ်ရှင်ဘေးရဆုနဲ့ပြည်ပါစေကဲအဲ့တော့တည်ကျင်တာလေးလည်းမေးလို့ရတယ်မင်းတို့လည်းတစ်ခုပြီးတစ်ခုတော့ပြသွားလိုက်တော့မယ်နော်ဒီဟာလေးကဗရမမောင်တန်းကွင်းလေးဗရမဆင်းနဲ့တန်းနေပါရဲ့နော်တဲ့မရွှေသိက်ကဟုတ်တယ်ဗရမဆင်းနဲ့တန်းနေပါပြီနော်ဗရမနဲ့ရွှေနဲ့ဟိုမှာအပြစ်အကွက်ကလေးခတ်ထားပေးတာပါနော်ဒီဟာလေးပါနှစ်ဆကုန်နဲ့ပတ်လဲဆိုတော့ပတ်လဲဆိုရင်နှစ်ဆကုန်ပါတယ်နော်ဒီဟာလေးပါနော်ရွှေနှစ်ဆဒီလိုလေးနှစ်ဆပတ်လေနှစ်ကွင်းပဲရှိရရှင်16သိန်းလေးနဲ့ပါဒီနေ့တော့ကတော့လေ
မအီချွေအမရေးတဲ့ချက်ဖို့ကောင်းတယ်လို့မဲရတာအသက်ထွက်တော့မယ်ခုမှတွေ့လို့ပါတောင်းမှန်ပါတယ်ကောမန့်ခုမှတက်လို့ပါရှင်တောင်းမှန်ပါတယ်နော်အသက်တော့မထွက်လိုက်ပါနဲ့ကြည့်ပေးပါဦးကောင်းပြတ်ကံပေါ်ပါရောက်တော့ပါစေဟုတ်ကဲ့ပါရှင်ကျေးဇူးပါကျေးဇူးပါအဲကျွန်တော်တို့ခုတောင်းကြီးမလာနိုင်သေးဘူးခင်ဗျာပြီးပါပဲနည်းနည်းသွားနေရတာများနေတဲ့ခါကျတော့မကြခင်လာပါမယ်ကိုကိုနေဝင်းတန်းကောက်ပါရှင်ခင်ဗျာကိုနေဝင်းထွန်းကိုနေဝင်းထွန်းကျွန်တော်နည်းနည်းဝေးနေတော့တန်းလာသွားတာတည်းဝေးဦးပြန်။အဆက်ထားလို့ဖုန်းဖြစ်လာ။ပရမားလက်ဆိုင်က15လောက်ရှိလားမသိဘူး။14 degree 15 degree ရတယ်ချက်ပြီးလို့ရတယ်မရဘူးဒါမရဘူးပြင်ရလဲဆုတ်ကဟိုပါပဲ14 15ပဲရှိလက်တိုင်းဟိုယူလိုက်တော့လေလက်စလက်မှာလည်းရတယ်လက်ခလေးမှာရတယ်မတန်လေးပါ14 degree 15 degree ဟဲ့လားလက်တိုင်းက14 degree 15 degree မှာဟုတ်တယ်လက်တိုင်း14 degree လက်တိုင်း15 degree မှာရှင်ဆုတ်ပေးလိုက်ကျွန်တော်တို့လက်တွေကလက်တွေက15ကျွန်တော်က15လား14လားမမှတ်မိတော့နှစ်ခုတစ်ခုပဲရွှေရမင်းကခတ်တယ်ဩဟုတ်ဟုတ်ကဲ့ပါခတ်ပါရှင်တက်ကွင်းမီတကွင်းတိုင်းကြည့်14 degree 15 degree ထပ်ထားလို့ဟုတ်ကဲ့လက်တိုင်းက14 degree 15 degree မှာလက်ခလဲရောလက်ခလဲလေးရောလက်တကြွယ်လေးရောလက်ညှိုးလေးရောအကုန်လို့ရပါတယ်ပြီးတော့တချို့လက်မတော်ရင်လက်မလည်းဝင်လို့ရပါတယ်လက်မလေးဝင်တယ်14နဲ့15တွေပြောပြီးဖွင့်ပါလားပေါ့တော့နောက်ခုဆိုတော့14ကြီးပဲနော်14ကတော့အများဝတ်တဲ့ size လေးနော်ဒါမှနည်းနည်းတော့กว่าရတယ်ထင်တယ်မဆူရမစ်မူရနဲ့ပြုစင်ဆောင်းမျက်နှာခေါင်းနေစပြီးတည်တော့အော်ကျေးဇူးတင်ပါတယ်ရှင်အဲ14နဲ့14ပွဲလောက်ပဲရှိ15တော့မရှိဘူးဟုတ်တယ်14ပွဲနည်းနည်းလေးပဲกว่าတယ်ခင်ဗျဆူလဲ့ဝေးဟိုတော့ကမာတိုးလိုက်ပြီလားဝေးနားနားလိုချရတဲ့ Anyone နဲ့ Everyone ကများပက်လဲလဲဆိုလို့ order မှာထားတာပို့လိုက်ပြီလားတိပြစီရှင်နဲ့ပို့လိုက်ပြီပို့လိုက်ပြီပို့လိုက်ပြီတဲ့ဒီဘာဘရားကျော်စားရစတိုင်ရင်ကြိုက်တယ်တဲ့နောက်ခေါက်လိုက်မယ်ဘရားကျော်စားပြမယ်အားလို့ဒီဘာစားပြမဟုတ်ဒီကျော်စားပြမှာလို့တုံးတုံးရှင်ဟောလာဘယ်နေရာမှာလာဘယ်နေရာမှာထားလဲမသိဘူးเนาะမဆုလဲဝေအဲဆုလဲဝေဘယ်နေရာမှာထားလဲအော်ဒါမှာထားတာနှစ်ဦးသုံးဦးရှိတော့တဲ့ဘယ်နေရာမှာထားလဲတဲ့မမီပြန်ပြောပေးပါမယ်တဲ့ကဲဒီမှာเนาะလက်မလေးမှာလဲဝတ်လို့ရပါတယ်ဝတ်ချင်တဲ့သူလေးရှိလို့ရှင်ဟိုလက်မလေးဝတ်လိုက်တော့လဲပေါ်သွားတာပဲနော်ဒီမှာလက်ခလဲလေးကဗရမားလက်ဆော့ရှိပါတယ်လက်ခလဲကဗရမားလက်ဆော့ကတော့43သိန်းပါရှင်ဒီမှာပါဒီဗရမားအရည်နဲ့ခတ်ထားတဲ့ဒီဇိုင်းလက်ရလေးရလေးအရန်အရန်ကိုလှတယ်ဒီမှာအရည်တောက်လာမင်းနော်လိုလေးပါရှင်တင်ဦးမေဝင်လာမဆဲဆဲတက်တက်ရောင်းကောင်းပါစေအန်တီဝါနဲ့ဖွဲ့များအားလုံးကိုကျမ်းမာစေချမ်းသာပါစေပေးရဆုနဲ့ပြည့်ပါစေရှင်ဒီမှာနော်ဗရမားလေးအရန်ကိုလှပါတယ်လေဗရမားဘေးဗရမားအလေဗရမားကိုစိတ်တစ်ပတ်ပတ်ပြီးတော့မှဘေးရနေဗရမားနေနဲ့ပတ်ထားတယ်ရွှေလည်းထူပြီးပါပဲရှင်။ရွှေဈေးနဲ့နော်အခုဆစ်ဒနီဩစတြေးလျပါတဲ့။ဩစတြေးလျပါတဲ့။ဩစတြေးလျဝင်ဟုတ်တယ်ဟုတ်တယ်ဩစတြေးလျဟုတ်တယ်။ဩစတြေးလျဒီလက်စော့မောင်းဝင်လေးအထားပို့လိုက်ပြီလားတဲ့ DDS ညလေး။ဟမ်။အဲ့ဒါတော့ပြန်ပြောပေးရမယ်။ပြောပေးမယ်ပြန်ပြောပေးမယ်နော်။မှတ်ထားလား။ဩစတြေးလျ။တမီးလေးပြန်ပြောပေးမယ်နော်။နှစ်ဦးလောက်မှတ်ထားတော့လေ။ပို့တော့ပို့တယ်ပဲဘယ်နေရာလဲမသိဘူးနော်။မစလို့ခဏလေးနော်မမီစရင်လေးကြည့်ပြီးပြန်ပြောပေးမယ်မမီတားအလွတ်မရတော့လေပို့တဲ့သူတွေကအပြင်ရောက်နေလို့ကဲဗရမားလက်ဆွလေးမမကြီးဗရမားလက်ဆွလေးကိုမေးတဲ့မမကြီးအပေးပါဦးရှင်အပေးပါဦးရှင်ဒီဗရမားနဲ့စိတ်တန်ခွေလေးရှိတယ်ဗရမားလေးနဲ့စိန်လေးနဲ့တန်ခွေလေးလည်းရှိပါတယ်ဒါလေးက19သိန်းပါရှင်ဒါလေးကဘယ်တော့မှမယိုးနိုင်တဲ့ဟာလေးတွေဒီဗရမားရေအရင်လှတယ်เนาะဒါငကိုမူလဈေးငကိုမူလဟိုရင်ရွှေဈေးနဲ့เนาะပြီးတာဝယ်ဝယ်အရန်တန်နေတမျိုးเนาะဝယ်ဝယ်စုလို့ရှိအခုပြန်ခန့်ဒီဈေးမရတော့ဘူးရှင်ညနှိုးရေးတဲ့တီဝါဘုရားကျော်စားတဲ့စတိုင်လေးလုပ်ပြပါလားတဲ့တီဝါပြသမျှရောင်းပါပါစေတဲ့ဟာဘုရားကျော်စားတဲ့စတိုင်တော့မဟုတ်ဘုရားကျော်ရှိလာချပေးမှရမှာမေမေအောက်ပိုင်ရှင်ရှင်နော်အဲ့တော့ဒီမှာလက်တကြွယ်လေးကစိန်နဲ့ဗရမားနဲ့မောင်းကွင်းလေးကအတန်းကွင်းလေးက19သိန်းပါဒီလက်ခလေကအရင်လှတဲ့ဗရမားလက်စွပ်ကြီးကတော့43သိန်းပါရှင်ဒီလက်ညိုးဟာလေးကတော့16သိန်းနဲ့ရပါမယ်ဒီလိုလေးပါနော်spinner လေးလာတော့လက်တကြွယ်ရဟာလေးကဒီဟာလေးလည်းညှို့ဆွလိုက်ပါ
ဟာပညာဆိုရင်အဲ့ဒါဒါလေးကတော့ spinner လေးပါရှင်23နဲ့3သိန်းပဲ spinner ကိုရှင်းရှင်းလေးခတ်ထားပေးတာဘေးမှာစိတ်နှစ်ပွင့်ရယ်စိတ်တန်းကွင်းလေးရယ်နဲ့ပေါ့နော်23နဲ့3သိန်းပဲရှိရဒီ spinner လေးကခဏခဏမေးတာလေခဏခဏခတ်ရတယ်ဟာရှင်မျိုးပိုက်ကလေ ruby ring ရှော့ပါအောင်တဲ့နည်းနည်းစိတ်ကြီးနဲ့ရှော့ပေးလိုက်ပါမမီရယ်အေးပါစိတ်ကြီးဟိုလေ9000ရှော့ပါစိတ်ကြီးနဲ့အောင်လို့9000ရှော့ပေးပါမယ်တဲ့ဒီလက်ညိုးဟာလေโอเคยาบาเรอีซินเนาะเนี่ยดิไตจုံลงเมจิยาบาเนี่ยมาสุเลวเวยฮอฮอมามาตะเช็ดหลอกแล้วเลยรีมายด์ลิแท้หลุดทาไปบาล่ะยิงโอ้อ่ะเมสเซจเมสเซนเจอร์ลิแท้มาลิเปลี่ยนเซตตัวเมเนาะตะมิเนี่ยอันดอเรเมสเซจเจอร์มาเอมีมาเค้าเนี่ยมาสุเลวเวဖြစ်ပါတယ်နာမည်ကတော့ซิดนีย์ออสเตรเลียဖြစ်ပါတယ်ခင်ဗျာအစင်းရဟိုလေးမြားမောင်းကွင်းလေးမေးထားဟာလေးပို့ပေးပြီလားတစ်ချက်လောက်ဟိုလုတ်ပေးပါဦးเนาะမင်းရင်မျိုးပိုက်ရေတစ်ချက်လောက်ပြန်ပြောပေးပါမာမီကမမီကဒီပရမားလေးကိုလေအမေးဖြစ်ဆွေးပြ9000လေးရှော့ပေးပါမယ်အဲ့တော့16သိန်းဆိုတော့15သိန်းခွဲနဲ့ရပါမယ်ရှင် chat box လေး drop ပါ chat box လေး drop ပေးပါရှင်ဝယ်ယူအပေးမယ်ဆိုရင်မမကြိုက်ရင်အပေးပါဦးရှင်မမအပေးတော့နှစ်ကွင်းပဲရှိရဒီဟာလေးလေပြီးတော့ဒါမမရဲ့ဟိုးရင်မိုးကုတ်ပထမအစစ်တင်တဲ့ခတ်ထားပေးတဲ့ဒီဇိုင်းလေးပါပြီးတော့ဒီလိုမောင်းကွင်းလိုဟာမျိုးလေးဒီလိုမျိုးလေးဟာဒါလေးကတော့ညနှစ်ကွင်းလေးပါရှင်ညနှစ်ကွင်းလေးပါရှင်ဒါလေးကတော့23သိန်းနဲ့ရပါမယ်ဒါလေးကတော့23သိန်းနဲ့ရပါမယ်ရှင်ဒီညနဲ့စိတ်လေးဆက်ရှိအလားတန်လေးတွေတကယ်ကိုတန်တယ်ဗျာတကယ်တန်စီရမယ်လှလဲလှစီရမယ်လုံးဝတရားရခိုင်တော့မဟုတ်နှစ်ရရခိုင်တော့တော့မှကျွန်တော်တို့ကမမီးအစအာမခံတယ်ယတနာလေးအားလုံးဝင်နိုင်အောင်မင်္ဂလာလေးရှိအောင်လို့အန်ကွာလေးဒါလေးကမြန်ဒီလက်တကြွယ်ကမြန်နဲ့စိန်နဲ့ဒါလေးကစပန်နယ်လေးနဲ့စိန်လေးနဲ့ဒီဒီဇိုင်းလေးတွေကလေဘတော်မှမယိုးသွားတဲ့ဇိုင်းလေးအမြင်ခဏထက်ခက်ရတဲ့ဒီဇိုင်းလေးပေါ့နော်ဒီလက်တကြွယ်လေးက18သိန်းပါရှင်ဒီတော့ဒါလေးကမြလေးနဲ့ပေါ့နော်မြနဲ့စိန်လေးနဲ့ဒါလေးက18သိန်းဒါလေးက20နဲ့3သိန်းဒါစပရင်နယ်လေးနဲ့လို့လေးပါရောင်းလဲ how much ပြောပြလိုက်ပါမမီအော် true account ပိုင်းရှင်ရှင်မမီကတော့လေအရောင်းလဲလေးတော့မဟုတ်ဘူးတခါတည်းအပြီးရောင်းတာမျိုးလေးပေါ့နော်ဒီဟာလေးကမမီကဒီတစ်လတစ်ခါနှစ်လတစ်ခါလောက်ကိုပြိတ္တတွေနဲ့တွေးလို့ရအောင်လို့ဆိုပြီးတော့မှအဲဒီယတနာလေးကိုဟိုရောင်းပေးရဖြစ်ပါတယ်ဒါအစ်စ်ရွှေအစ်စ်စစ်ရွှေအစ်စ်စိတ်စစ်ကိုဘလို့ဆိုင်ကြီးတွေမှာရောင်းတဲ့ဈေးမျိုးနဲ့မဟုတ်ဘဲနဲ့တကယ်ကိုအတန်ဆုံးအနည်းဆုံးဖြစ်အောင်နဲ့ဈေးလေးနဲ့ရောင်းပေးပါတယ်ဒါပေမဲ့မမီကဟိုကျန်းမာရေးရပါတော့နော်ဟိုအလဲရောင်းပြန်လက်ခံမှုတို့ဆိုင်ဖွင့်မှုတို့အဆင်မပြေတဲ့ခါကျတော့မမီတခါတည်းအပြီးရောင်းပေးရပါရှင်ဒါပေမဲ့ဘောင်ချာတွေနဲ့စစ်ချက်တွေနဲ့တခါတည်းအကိုအပြည့်စုံထုတ်ပေးပါတယ်လုံးဝဆိုင်မှာဝယ်တဲ့ဟာတွေတက်ကိုလည်းအကိုဆိုင်မှာဝယ်တဲ့ဈေးတက်ကိုအများကြီးတန်စေရမယ်တကယ်ကိုစစ်စေရမယ်ဆိုတော့လေအမခံပါရယ်เนาะလို့လေးပါရှင်ဒါလေးကဒါလေးကကန်တယ်ပြီဒါလေးကကန်တယ်အဲ့လေချစ်စရာလေးမဖရဲဘူးလားကန်တယ်ပုံမူတာကိုပြောတာပြမယ်အဲ့ဒါလေးဖရဲဘူးနဲ့စိတ်ကလေးလေဒါကန်တဲ့ဈေးမပါသေးဘူးတရားကန်တဲ့ဒါစပန်နဲ့ဒါလေးက25သိန်းဒီဟာလေးအရန်ရောင်းကောင်းပြီးအရန်ခက်ရတဲ့လက်စော့တာဒီကားနဲ့လက်စွပ်ကအရင်ရောက်ကောင်းပြီးအရင်ခက်ရတော့ခက်ခဲရတဲ့လက်စွပ်လေးပါနော်ဒါလေးဈေးကလည်းတိတ်အစိတ်ပဲဈေးကလည်းတိတ်အစိတ်ပဲရှင်မဆုနန္ဒာလက်ညွန်းလက်စွပ်ကလေးကဒါလေးပြောရထင်းနဲ့နော်ဒါလေး16သိန်းပါရှင်16သိန်းပါ15သိန်းခွင်းနဲ့ပေးထားပါတယ်ဒါလေးကတော့တိတ်အစိတ်ပါရှင်ဒါလေးက16သိန်းကိုနောက်ဆုံးဈေးလေး15သိန်းခွဲလေးနဲ့ပေးထားပါတယ်เนาะဒီဟာလေးဒါလေးကတော့သိန်းအစိတ်ပါမမီဒါအရင်ခတ်ထားတဲ့ဈေးလေးနဲ့ပဲရောင်းပေးနေရပါเนาะအခုဈေးတင်မထားပါဘူးအများကြီးတည်းမခတ်တော့ဘူးเนาะရွှေဈေးတွေကလေအခုဝယ်တဲ့ဝယ်တိုင်းတန်မှာเนาะဝယ်တဲ့ပြန်ဆက်ပြီးဝယ်တာဆက်လို့ပြန်ပြန်ပေးငါကိုအစလုံးပေးဆမ်မာယူပေးဆမ်မာယူကိုလည်းတန်းခဏတန်းလေးတော့မပတ်ပါကြားထဲမှာအဒီဝါဒါလေးကိုစပရက်စေပြဝဲရှင်းလို့လို့ကြားထဲရတယ်တမီးဟိုဟာလေးမလို့ပါလေဖယဲဦးဖယဲဦးဟိုဟာပေါ့နော်တွေးထားတာလေဟိုလေညက်ွက်ကလေးနှစ်ကလကြော်တယ်အဲ့ဒါဘေးကစိန်လေးနဲ့ပါမယ်အဲ့ဒါဘလောက်လို့ထင်တယ်လဲကွယ်စနသေးကွယ်14ကွယ်မရှိဘူး14ကွယ်ဒီဥစားလေးဖယဲဦးလေးပန်းရောင်လေးချစ်လွန်းလွန်းအလိုလေးကွာကိုခက်ကွာကိုချစ်
้มัมมี่คุณน่ะเนี่ยเราชอบเล่แท้มาไก่ท่าตะบี้ตุ่ยเม้อเหรอแล้วไม่เปียอูมัมมี่กูแค่กูฉิกูแค่กูฉิผิดเนี่ยกูแค่ไปกูฉิเลยกูว่าไม่ยอมเลยไม่ยอมเจอเนาะคุณน่ะไม่ยอมเลยอย่าคิวผิดอ่ะดิอย่าฉิบ่ก่ออย่าอย่าล่ะเลยตัวที่พะเยอู่เนี่ยตุ้ยท่าได้อกั่วคลีนเนี่ยอย่างนี้เนี่ยยังหล่าอ่ะป่ะเนาะที่มาแป้งอย่างนุซุซูเลยแป้งอย่างซุซูเลยพะเยอู่เลยสิ่งเนี่ยมาอยู่เองบ้าเลยแม่แล้วมาอยู่เองใจดิแต่บลูมัมมี่อ่ะแหละอ้าไปบ่าวแล้วหมอมาอยู่เองมาเลยมั้ยมาอยู่เองใจดิแหละถ้าลิพะเยอู่เลยเนี่ยสิ่งเลยเนี่ยชิชิเลยไปคัดทาไปอ่ะ32ตังค์กวยเลยเว้ยอะ32ตังค์กวยบาရှင်ถ้าลิฮะเนี่ยเนี่ยเนี่ยเสียเนี่ยเนี่ยเนี่ยมองเห็นกูมาตื้อนะสักชอบป่ะโอเคยี้ด่าล่ะนี่กูน้องมาเสียเลยเนี่ยเนี่ยเสียอ่ะนี่18มัมมี่อ๋อ18 18โอเคเนี่ยชอบๆเปล่าเกดีอย่างนี้บายရှင်ถ้านี้ก็တော့คุณมัมมี่อ่ะအရင်လာတယ်ရင်းချဖို့ကောင်းတယ်မမီးလက်ထမှာစပြီးတော့ live စလွင်နေတယ်ကင်ထားတာဒါလေးကအားပေးပါဦးမမီးကတော့မယူရင်ကြိုက်တယ်မျက်နှာကတော့ယူရင်ကြိုက်တယ်အားပေးပါလက်တို့ပြီးတော့ပြောရအောင်မယ်32သိန်းခွဲပဲနော်32သိန်းခွဲပဲနော်မမတို့နော်စိတ်ကူးမလွဲကြပါနဲ့ခင်ဗျာဖရဲကိုတွေးထားတဲ့အကွက်ကလေးကလည်းလာပြရအောင်မယ်ခုချိန်ထိလာတော့လက်ကလေးကလည်းလှလိုက်တာတဲ့တဲတဲအကောင်ကဟုတ်တယ်မမီးကအဲ့ရလေးအဲ့ဒီဘက်လက်ပိုင်းလက်သေးပိုင်းရလေးဝတ်ပြမယ်ဟေးဟုတ်တယ်ဘယ်တဲတဲဝတ်မလဲရပါမခန်းလေးစောင့်ရတယ်ပြင်လာမယ်ဟုတ်ပါလက်တိုင်းမဟုတ်အဲ့ဒါ26ဒီနေ့ဆန်းမာဒီမာအဒီဝါရဲ့ချစ်တော်အဒီဝါချစ်တဲ့ဖရဲကိုလေထပ်တိုင်းပြရမလားအဒီဝါချစ်တဲ့ဖရဲကိုလေအဲ့ဒါလေရွှေဘိုးပဲတော့ရွှေဘိုး45ရွှေဘိုးဟိုလက်ခပဲအဲ့ဒါတော့ဒီနေ့တော့ပြန်ပြင်ပေးလို့ရတယ်မလားရတယ်ရပါစင်းချတ်ဒီမှာကြည့်ပါဦးလှလိုက်တာလက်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 နဲ့အဲ့ဒါလေးစနေသိန်းကွဲဒီနေ့ခါလို့ဒီနေ့ချူအောင်လုပ်ပေးပါ16ဒါ16ဒါဆို16တော့ရှယ်လက်ပိုင်းဒါလားအင်းဖီစစ်ဒီမမီတမီးလေလက်တိုင်းဆက်လေးဝတ်လဲတော်နေ16ဝတ်လဲတော်နေဘယ်လိုလုပ်မလဲဟာကိတ်နေ12ခွဲရှော့ပြုံးနေကွင်းဆိုင်ပြောပါတဲ့ကဲဒီ12ခွဲကတော့မရှော့နဲ့တော့လေကိတ်လင်းကကွင်းဆိုင်ဆိုတာဘယ်ဟာကိုပြောရလဲဘယ်ကွင်းဆိုင်လဲကိတ်လင်းကဘယ်လက်ဆော့ရကွင်းဆိုင်ကိုပြောရလဲဒါလေးကလက်တိုင်း16ဟာလားလက်တိုင်း16ဒါနဲ့က16ဒါလေးက16လေးကွင်းဆိုင်ဆိုမိတာအော်ဒီဖယဲဦးလေးရဲ့လက်တိုင်းလေးကတော့ပြောပေးမယ်နော်ခဏလေးနော်ဒီပြေဦးလက်တိုင်းလေးကပြင်ပေးလို့ရသေးလားနည်းနည်းပဲရမယ်ရှင်အရှင်နှစ်စိမ့်လောက်ပဲလက်တိုင်းလေးကတော့ဒီရှိရတယ်နှစ်စိမ့်လောက်ပဲရတယ်73 7လက်ဒါလေးကလက်တိုင်း73ကို74 75လောက်ထိပဲ75လောက်ထိပဲပြင်ပေးလို့ရပါမယ်ရှင်ဒီလက်တိုင်းလေးကတော့လေဒါအခုလောလောဆယ်ကတော့73ကွဲပါလက်တိုင်းလေး73ကွဲကိုပြင်မယ်ဆို75လောက်ထိပဲပြင်ပေးလို့ရပါမယ်အဲ့တော့လက်တိုင်း75လောက်ထိရတဲ့သူတွေတော်ပါမယ်ရှင်ซีเลีย12ตังค์คว้าบาရှင်เอ้ยเจ็บบ่กาวดาเปิมาอย่าล่ะล่ะเว้ยมัมม่าแหนยไข่อะแต่จี้เลยปูล่ะเลยเว้ยเด้ဟုတ်တယ်มัมมี่โหมัมมี่อยู่แน่ล่ะจูอ๋อโดเอซโหอยู่โดเอซโหอยู่ไล่ไปได้ไปโดเอซอ่ะมัมมี่ไม่รู้ชิดดิโหเกโดเอซเอ้ยยูโหยีไปบาโดเอซเสร็จเลยจ้ะมะเอ้ยชิลูบากวยကဲတော့အေးမမီမက်ဆန်ဂျာလေးတက်ချက်သွားပေးပါနော်ဆက်နှစ်ထားပေးမယ်တဲ့ဒီမှာလဲ okay လေးတော့ရေးပေးသွားပါဦး okay okay nasta sa bonadire ဟာတကြံတော့ရောက်တော့မယ်နော်သိမလို့တော့ဘူး17လောက်ပဲလို့တော့တယ်ဟာရောက်တယ်ဇေတားလည်းမပါပြဆက်လာတော့ပဲလို့တော့ဟာကျေးဇူးဆိုတာဟိုကြီးကကျေးဇူးပါအေးဟုတ်ပြီဟုတ်ပြီကဲအဲ့ဒါဆိုစူတောက်ပေးမယ်စူတောက်ပေးမမီခဏခဏ CB လေးကိုဒေါ်အေး hello လေးတော့ပြောပြပါဦး okay တဲ့ okay ဟုတ်ပါတယ်ကဲကဲဒီအရေးအန်တူအအချစ်ဆုံးလေးမမီခဏလေးသူချက်ပေါက်သွားတဲ့ဟာလေးမမီခဏလေးစောက်ပေးလိုက်သူပြန်လာတော့မှပြောတော့ဒါလေးသူမမီစူတောင်းပေးတာမကြားလိုက်ရမှာသူ6ဘက်လေးသွားပြန်သွားပါ okay okay ရေးပြီโอเคโอเคยีပြီးတော့มาแชทบ่ามาสกาပြောนี่มัมมี่ပြောได้ห่าว तू มาจ้าไล่อ่ะมาซุโลเอลโลครับครับนี่สาวไปบ่าเปลี่ยนแปลงได้เลยบ่าฉิโลกว่ากู
ပါသွားပြီမမီးကမယူလေတိုက်လေဆိုလို့ယူသွားသူတို့ပါသွားပြီပြဲမမီးပန်းအောင်လေးနဲ့လည်းပြေးနေရပဲကတော့ဒီလိုလေးမကြည့်အောင်ပန်းအောင်လေးပန်းအောင်လေးနဲ့နုနေရောအဲ့လိုလောက်ကလေးကခုခတ်ထားတဲ့ရှိသေးတယ်ဘယ်တော့လဲ။လောက်ဝင်းနဲ့အန်တီဝါတော့ရမ်းလှတာပါတဲ့ပစ္စည်းနဲ့ရှင်လိုက်တော့အားလုံးလှတယ်။မမ္မီကိုလည်းထိလိုက်လို့ရှင်အကုန်လှသွား။အကဲမမဆုကွာမမဆုတို့ရယ်။ရှင်။မမဆုကဦးသက်စီဟာပစ္စည်းတော်ဖြစ်ကုန်ပြီ။ကွန်မန့်တွေကအရင်တက်တယ်။သမီးစီမှာလောက်ကြ။သွားလိုက်နော်။ချက်ပုတ်ဆေးကိုသွားလိုက်နော်။ပုတ်ဆေးငေးစုမောတမင်းကိုလေခုနအားဟုတ်တယ်ခုနတော့ဆူတောင်းပေးလိုက်တယ်ဒါမဲ့ငေးစုမောသူမကြားလိုက်ဘူးမမီးအားအဲ့တော့ဟုတ်တယ်ဟုတ်တယ်မမီးတခြားတော့မမီးခုနလေးပထမဦးဆုံးကဟိုမြတကွင်းလေးဈေးဥဖောက်သွားတယ်ညီမလေးဟုတ်ပြီကဲမြလေးရလေမြဆိုတာအင်မတန်အေးမြတယ်နော်အေးမြတယ်တွေ့ကြောက်မလို့နော်ဒီမြလေးကိုပိုင်ဆိုင်ရတဲ့သမီးလေးရလေဒီမြလေးရဲ့အစိမ်းရောက်တက်ကလေးနော်အေးမြတဲ့တက်ကလေးရတပည့်ရဲ့နှလုံးသားတွေကိုပင်ပြီးတော့เนาะနှလုံးစိတ်ဝိုင်းအမြင့်အေးချမ်းတယ်เนาะနောက်ပြီးဒီတဲ့ပကလေးရတနာလေးတခါလေးတိုးွားတိုးွားပြော်လေးเนาะစိတ်ချမ်းသာကြီးကိုကြီးချမ်းသာကြီးပြည့်စုံပါစေလို့မမီးကဒီကဆုတောင်းပေးလိုက်ပါတယ်ရှင်မမီးဘေးဆင်းနေဖြစ်ပါစေလို့ဆက်ပြီးတော့ဆုတောင်းပေးပါရနော်အညီစမအားရရတော့ရဟန်းကံကောင်းလေကိုအေးအစိမ်းအောင်လာမေးနေကြပါပြောပြပါအောင်ပြီးတော့မျိုးနဲ့လည်းစင်တူလေးဖြစ်သွားရင်တော်ရရကြာတိအောင်ဒီတိုင်းကန်ကြီးတော့ဘုရား။အော်ကန်ကြီးတော့။အော်ကန်ကြီးတော့။ဆရာလေးတော့။အမျိုးတွေပဲအဆိုတော်အေး။ဘာလို့သမီးအမယောက်ျားကန်ကြီးတော့อ่ะ။ဟုတ်ကဲ့မျိုးတွေဆန်တယ်။အမျိုးတွေအမျိုးတွေ။ဒါကန်ကြီးတော့ဘယ်နာလဲတော့မသိဘူးသမီးလည်းကြားပဲကြားဘူးလားသမီးလည်းမရောက်ပါဘူး။ကျွန်တော်ရောက်ရှိအောင်ကန်ကြီးရဲ့တောင်းပါဆိုတော့။မဟုတ်ဘူးလေ။အဲ့ဒီတည်းဘဲအင်းရဲ့ဘသူသားဘာညာအဲ့လိုမျိုးအမျိုးဆက်ဖို့မသိဘူးလို့ပြော။အဲ့ရန်လေကိုလိုကန့်လန့်ပြောရမယ်ကတိကတန့်ပြောမယ်ဆိုသူရန်တော်ရနော်။ဆန်ကြီးဒါလေးရအောင်တရားကိုလည်းမကြောက်အင်းညိုအင်ဒီဝါကျမ်းပါပါစေတဲ့အဲ့တော့ပြောတယ်ညမြမိုးကုန်းမြခါနဲ့ကိုအစိမ်းရအောင်ဟုတ်ဘူးအော်ဒါဟိုဟာအော်ခါနဲ့ဟုတ်တယ်ခါနဲ့အစိမ်းရအောင်ရှမ်းပါအဲ့အစိမ်းဒါညမဟုတ်ဘူးညမဟုတ်ပြီမေမြတ်တဲ့လှတာလေဒါလေးကဒါလေးညလေမောင်လေးကမတွေ့တာလူပါမောင်ကင်းတော့ဒါဒီဝိရှိတန်းနဲ့ဆိုကြတာစတုကန်ကျောက်ဆန်းနေဝိရှေတာစပါကလင်းရောင်းနေဝိရှေတာဟုတ်တယ်ဟုတ်တယ်စပါကလင်းရောင်းစပါကလင်းရောင်းဘယ်လဲအန်ဒီဝါတဲ့တမီလေးဟိုင်းနဲ့အန်တီတီရွှေစင်အော်တီတီရွှေစင်မင်္ဂလာပါရှင်အားပေးတယ်ကျွန်တော်တို့ဒီပတ်လိုက်အန်ဒီဝါကိုတမီလေးလို့ခေါ်သလိုနေအောင်အန်ဒီဝါတမီလေးဟိုင်းဆိုတော့လေးစမြတ်နိုလေးလည်းချစ်စရာလေးကျေးဇူးတင်ပါတယ်ရှင် DTM ရှင်ဒီဟာလေးလေကျောက်အစင်းလေးပါဂါနက်ပါရှင်ဂါနက်ကိုစပါကလင်းအရောင်လေးမြန်တော့မျက်လုံးနဲ့မြင်အောင်ပြောပြ sparkling ရေရဲ့အရာလေးပြီးပြောပါအောင်ပြောပြောပြောအဲ့ဒီမှာအင်းဒီလေးလာလိုက်တာတဲ့ live မှာရောင်းပေးပါနော်တဲ့ have a low ဝါဒါတို့ခေါင်းနေပါတခါလေးရောင်းလိုက်ပါမမီးဘဝတိုင်းခေါင်းနေဆိုပြီးတော့မမီးကအခုနည်းနည်းလေးမောနေလို့ပါမောနေတဲ့ခါကျတော့မမီးပုံစံလေးပဲလုပ်မယ်မမီးအတန်ကိုစားနောက်ကနေပြီးတော့ကျွန်တော်ပြောပြီးမှဖြစ်ပါတယ်။ Thank you အောင်။ချစ်လိုက်တာရောင်းကောင်းပါစေဒီမှာနဲ့ညီမလေးတဲ့။ကျေးဇူးတင်ပါတယ်ရှင်။ဝမ်းသာကြီးအောင်ရှင်။တတိရွှေစင်အဒီဝါရောင်းကောင်းပါစေဆုတောင်းပေးပါတယ်။ကျေးဇူးတင်ပါတယ်ရှင်။ကဲဒီမှာဂါးနဲ့ sparkling အရေးရောင်းလေးပေါ့နော်။သိန်း20ပါ၊စိန်နဲ့ရွှေနဲ့ပါရှင်။သိန်း20ပါရှင်။မဆုရဲရင်းနေတာအသက်ပါတယ်ပြောတဲ့ပုံကချစ်ဖို့ကောင်းတာကျေးဇူးပါ။နောက်ဒါလေးတစ်ခုလည်းသမီးသေးတာ။အရာတမ်းလေ။အလေးတကူမမီးကိုပြပေးပါဒါလေးကဟိုပါပေါ့လေမန်ကော့စ်မမီးဒါအကျွေးဝယ်လို့ရပြီးခဲ့တဲ့ခေါင်းထဲကသမီးရဲလုံချင်နေတာဒါလေးမန်ကော့စ်နဲ့ခရမ်းဆွဲလေးเนาะအဲ့ဒါလေးဆွဲတီးလေးရောဖရားရဲ့ကိုမီးအဲ့ဒါနေကမှာစောစားပြီးတော့15သိန်းပဲဆွဲတီးက15သိန်းမမီးနေပါအောင်ငကက်စီလေးကြည့်ပါအောင်ဒါလေးအငကက်22သိန်းရလာဒီလမွန်ကော့စ်လေးလေးဝမ်းဆက်လေးကြိုင်လဲကြောက်အလကားပဲရွှေစည်းပဲရွှေနဲ့တက်ခါနေပပဝမ်းဆက်လေးကြိုင်လဲဝမ်းဆက်လေးယူဒါမှမဟုတ်ရှင်တော့ဒီလမွန်ကော့စ်လေးအရန်ကိုအရန်ကိုလာတယ်ဒီမှာတခုကမေးတယ်မင်းချက်ဖတ်ပြီးတော့ပြောဒီဟာချစ်တယ်ငယ်တဲ့ဒီဟာလည်းကကြီးကဖိတ်လက်ရွှဲနေရပဲဘယ်နဲ့ရည်ရှိလဲရင်းနဲ့ရှ်ပြောရအောင်အဲ့ဒါမမေးရဘူး
ရဲငယ်ရဲဦးဝေတာမေ့တော့နေပါ ਈ သမီးရေးတဲ့ကြော်ရက်လာချောင်းကိုကြောင်းနေမမမီးအနည်းဆုံးရင်သူတကယ်ယူဆိုင်ရမယ်နော်မမီးနဂတ်လားဖះမတက်ထားတယ်စေးဘူးတော့မြင်တယ်နော်မြင်တဲ့လူကလည်းတော်တော်မြင်တတ်တယ်ဂျာလေးဒါလေးဒါလေးဒါလေးသိအချက်ဖို့ကောင်းတယ်တန်လုံးလုံးရွှေစေးပဲရှိတယ်ဂျာလေးတကယ်လားတကယ်ကိုလားဒါလီမွန်ကွတ်ဟုတ်လေဘရူးစ်ကွတ်တို့ဘာလို့လိုမျိုးလီမွန်ကွတ်နဲ့ခရမ်းဆွဲနဲ့ပေါ့နော်ကြောက်အစမ်းလေးပါဒီဟာလေးနဂတ်ကတစုံကို22သိန်းဆွဲသီးလေးက15သိန်းပဲရှင်နဂတ်က22သိန်းဆွဲသီးလေးက15သိန်းပဲရှင်လေမွန်ကော့စ်လေးပါရွှေထူထူလေးနဲ့ရွှေထူထူလေးနဲ့နော်မမမတင်တင်လိုက်ချစ်ဖို့ကောင်းလို့ဝင်ကြည့်ပါတယ်ရှင်နဲ့ဒီဝါနဲ့ဆူဆူကျေးဇူးတင်ပါတယ်ရှင်ဒီမှာလီမွန်ကော့စ်လေးအရန်ကိုလှတယ်ဆွဲကျိုးလေးကြိုက်တယ်ဆိုလို့ရှင်လေဆွဲသီးလေးအဲ့လိုမျိုးလေးယူနော်နဂတ်လေးပဲဆွဲရတာကြိုက်တယ်ဆိုလို့ရှင်လေနဂတ်လေးယူနဂတ်လေးက22သိန်းဆွဲသီးက15သိန်းအရန်တအရန်တရွှေဘိုးပဲရှိအကြောက်ကြောက်လကားရတယ်အေးနော်သူကရွှေတူတူလေးနဲ့ဘေးကနေပြီးတော့မှအစ်စ်ကျိုးဒီဇိုင်းလေးနဲ့ခတ်ထားပေးရလေဒီဟာလေးအဲ့လိုလေးကြောက်အစမ်းပြားလေးကိုကြိုက်တက်တဲ့သူဆိုလို့ရှိရင်ဒါလေးအားပေးပါလီမွန်ကွတ်စ်ကလေတကယ်ကိုလေလီမွန်လေအတန်ပြိုတီးရဲ့အပြင်အခွန်အရောင်အတိုင်းအပြင်မှာပို့လှတယ်တပုံရပြီပို့ပေးဆိုလဲပို့ပေးမယ်ကိုယ်ဘာရှာရလဲဩလာမလိုက်လာဝဲပေးတယ်ဒီလကဟာပြောလားလောလောဆယ်လေးလက်တကြွယ်ခုနကစပန်နယ်လေးကခုနကလက်တကြွယ်မှာဝတ်ထားပြီးအလက်ခလဲပြောင်းလိုက်တာဒါလေးက22သိန်းစပန်နယ်လေးပါရှင်ဗရမျာတော့မဟုတ်ပါဘူးဒါစပန်နယ်လေးပါစပန်နယ်ကိုဒီမှာစိန်ဘေးကတပွင့်တပွင့်ရယ်ဘေးကစိန်တန်လေးရယ်ဒီဟာလေးက23သိန်းဒါလေးကတော့မြားနဲ့စိန်နဲ့ပါဒါလေးကတော့18သိန်းပါရှင်ဒီလက်ညိုးလေးကဂါနက်ပါဒီဂါနက်ကတော့25သိန်းဂါနက်လေးက25သိန်းပါရှင်လိုလေးပါဒါလေးစပန်နယ်လေးနော်စပန်နယ်ရေကအရန်ကိုလှတယ်ဟုတ်တယ်ကြည့်လိုက်လို့ရှိရင်လေသူကဗရမျာလို့လည်းထင်ရတာပေါ့နော်ဂါနဲ့နဲ့လည်းစင်တင်တင်လေးပဲဒါပေမဲ့တေချာကြည့်လို့ရှိရင်ဂါနဲ့ရောင်နဲ့ဒီစပန်နယ်ရောင်လေးနဲ့တော့မတူပါဘူးမဆန်ဆန်ဦးမင်းသားပါနော်တဲ့ဒီအစိမ်းလေးတော့ကျွန်တော်တော်တော်ကြိုက်ရုတ်တရက်ချင်းအရာကအပြင်းမှာရုတ်တရက်ချင်းမြရနဲ့ပါနဲ့ဒါပေမဲ့သူကဂါနဲ့မဟုတ်ဘူးဟောမဟုတ်ဒါဂါနဲ့ဟောဒီဖောရမီလာပြီးတော့ဖောရတယ်မြရပါဂါနက်ကဒါဂါနက်ကဂါနက်ကိုမစပါကလင်းအယောင်လေးဒီဟာလေးကယောက်ျားလေးမိန်းကလေးဝတ်လို့ရတဲ့အယောင်လေးနဲ့ဒီဇိုင်းလေးနဲ့အယောင်ကြောက်ဆန်းလေးကြိုက်တယ်အယောင်ဆန်းလေးကြိုက်တယ်ဆိုဒါလေးယူပါကိုရုပ်တက်ကြည့်လိုက်လို့ရှိရင်ဘာကြောက်မှန်းမသိဘူးကွာတချို့ကြီးကြောက်တယ်လေဂါနက်တို့စပန်နယ်တို့ဝတ်ထားဆိုလို့ရှိရင်ကိုဝတ်ထားလဲပဲတို့ကတိကြည့်တိရင်ထောင်မှပဲကြည့်လိုက်တာနဲ့တိနေတဲ့ခါကျဩသူခင်းဆွဲဝတ်ထားပါလားသူစပန်နယ်ဝတ်ထားပါလားဒီလိုဟာရဆိုမသိဘူးမသိလို့ရှိရင်ဆက်စုချင်တဲ့သူလာအောင်မေးရတော့မယ်အဲ့ဆိုကိုဝတ်ထားရတနာတန်တယ်ဟာဆိုသူများစိတ်ဝင်စားပြီးလာမေးရလေခုဒီဟာလည်းဒီလိုပဲလီမွန်ကွတ်စ်လည်းအဲ့လိုပဲအဲ့လိုမျိုးလာမေးခံစီခြင်းဒီလိုဟာလေးပေါ့အဲ့ဆိုလို့ရှိရင်ကိုပို့ပြီးတော့မှတတိထားမိပြီးတော့မှသိရမလားဟဲကြောက်ကလေးကလာလိုက်တာဘာကြောက်လေးလဲဟဲဒါလီမွန်ကွတ်စ်လေးသူများမှမရှိဘူးငါစီမှာပဲရှိရဲအဲ့လိုလေးခြေလို့ရတယ်အဲ့လိုလေးအားပေးပါရှင်အောက်ကဂန်နစ်လေးနဲ့ကိုလေးရောက်တယ်လို့လေးပါရှင်လီမွန်ကွတ်စ်လေးပါနှက်ကလေးက22သိန်းဆွဲသီးလေးက15သိန်းပါရှင်ဒါလေးချက်ပြီးတော့ဒီမော့ကော့စ်လေးအပေးပါဒီမော့ကော့စ်လေးအရင်လာပါတယ်ဖျားကြီးရဲ့ကတော့မမီးအောင်ပါဟိုအရိုးတက်ပုံလဲပြီးပါဆိုလို့တန်တန်တန်အဲ့တော့လို့ပေါ်ဝါးတွေဖုံးတာသူလိုက်ရမှာမို့လို့အပေါ်ပိုင်းမှာအသာပေးအောက်ကအစင်ပေးတယ်လို့ချုပ်ပေးဆိုအစင်ပေးတယ်လို့ဒူးဖုံးတော့ချုပ်ပေးလိုက်ခွဲနေခွဲနေတာတခုပဲအခုဒီနေ့အန်ဒီဝါပြောသလိုပါပဲအခုအန်ဒီဝါစပါရှိတဲ့เนาะရေနာလေးတွေကိုเนาะဒီအခုရွှေစေးလက်ခပဲဒီရေနာကြောက်တရားလေးဟိုမြစ်တာနဲ့ပေးသလိုပဲအန်ဒီဝါရေထဲမှာခန်းစားတယ်ဟိုဘက်ကရတဲ့เนาะဟိုတင်ရေနာချစ်သူတွေလည်းပဲလေပျော်ပျော်လေးဝတ်ပါစေဒါဆိုသမီးကြည့်လိုက်ဒါလည်းဂါနဲ့လုံးရောလေးဒီဂါနဲ့လုံးရောလေးကိုဒါကိုရင်းပေါ်ဒါတော့ဟိုတင်မဟုတ်ပုံမြအဲ့ဒါဒီชวยซีเวมาโตได้เว้ยคานะโดนโดนเนี่ยกุญจาเนี่ยไอ้น้องอ่ะคานะลงจอเลโกมูกุ้งญะเลเนี่ยมูกุ้งญะเลเนี่ยคัดทาไปอ่ะชวยซีเลเว้ยชื่อ6ติ้งกวยบาရှင်
Charles จอแท้ Charlie ล่ะ Charles ล่ะไม่ติดเนาะเมนูขอมาว่าเลยฉะนั้นน้าแลไปอ่ะอะอเมก็มวยเนี่ยယောက်จ้าเล่มวยတော့จิบีอาเป้เนี่ยเมกลิตาสู้วนไล่มาอแมเนเฮ้ดิมายောက်จ้าเล่มเล่นวนเลยอ่ะดิดิมาเล็กเล่นมาบลูယောက်จ้าเล่มเล่นสุดชื่อเลยယောက်จ้าเล่มเล่นสุด45ตังค์ประเดี๋ยวเล่นสุดพิ้วเนี่ยไปกู Charlie ชีละญูอ่ะယောက်จ้าวนคลีเลยป่ะไอ้ป่ะดิจ้องหน่อยไล่ตาตาบาจ้องเลยมัมมี่ဟုတ်ကဲ့ပြောရဲဟာလေးမေ့သွားပြီသမီး black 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 and white black and white black and white black sapphire black sapphire နီလာလေးပါရှင်အမျိုးဟိုမမေးပြုတ်ကြွားရတယ်ချင်းလို့ okay ဒီမှာပါချင်းနေထူးကြရင်လည်းပြောကြပါဦးခင်ဗျာမျိုးသားလေးလည်းဝတ်လို့ရအောင်လို့ဆိုပြီးတော့လေအဲ့ဒီဗမာလေးရဲ့ကိုကျော်ထဲရှင်ဗမာဆက်ဆံပဲဗမာလိုပဲခေါ်လိုက်မယ်မြန်တော့ဘိုးလိုတွေတအားမကြွယ်ဘူးဆိုတော့ကဲဒီမှာပါထားလေးနီလာနတ် black sapphire ပါအဲ့ဒါကိုကြားဝတ်လေးခတ်ထားပေးရဖြစ်ပါတယ်ရှင်ကျိုးလေးနဲ့ကျိုးလေးနဲ့အထဲမှာကျိုးပါတယ်12ကျိုးကဝေတို့6ကျိုးကဝေလို့လို့ရတယ်ပေါ့နော်စိန်နဲ့ရွှေလေးအရမ်းတန်စိန်နဲ့ရွှေလေးနဲ့ပါဈေးကတော့38သိန်းပဲရှိရဲ့ရှင်ရွှေလည်းအထူကြီးပဲဒီဟာကလေအမျိုးသားဝတ်ထဲကိုဒီဇိုင်းဆန်းဆန်းလေးနဲ့ရှားပါးကြောက်လေးခတ်ထားပေးရဖြစ်ပါတယ်ဘသူမှမလည်းသိပြီမတွေ့ရတဲ့ကြောက်ဆန်းလေးနဲ့အယောင်လေးပေါ့နော်ဒီဟာလေးပါရှင်တခုတည်းတော့လက်ဆော့ကလေးပဲတခုတည်းတော့လက်ဆော့ကလေးပါပဲရှင်အပေးပါဦးရှင်38သိန်းမှာဒါမျိုးသားဝတ်လက်ဆော့ထဲက black black sapphire လေးပါရှင်မမီးရဲ့ဒီလိုကြောက်ဆန်းလေးတွေခတ်ထားပေးပါတယ်မမီးရဲ့ဟိုးအေးရင်ကလေးအမွေလေးတွေကိုပြန်ပြီးတော့မှထုတ်သုံးပေးတာဖြစ်ပါတယ်ဒီဟာလေးကတော့ဂါးနဲ့လုံချောလေးနဲ့မြလေးနဲ့ကိုရွှေဈေးလေးနဲ့ရွှေဈေးလေးနဲ့ခတ်ထားပေးပါတယ်ကိုသိန်းခွဲပါရှင်ဦးထွန်းလေးအောင်မမြတ်တော့တဲ့အစားနေနေလားပိန်နေအော်အစားနေနေကခုနကမှစီချက်ကျိုးစီချက်တပွဲစားထားတိတ်မစားနိုင်ဘူးတပွဲတည်းစားနိုင်တာနီလာရှိရဲ့နီလာအပြာပဲရှိရမလားအကိုအနက်မရှိဘူးအနက်ဝယ်ဒီလာရှိဗရမားယူဒီလာလေအလကားစားတာပါကျို့ရှိတဲ့ဟာလေးတွေပြပေးတာပါဟုတ်ကဲ့အခုအကြောင်းပြုပြီးတော့ပါရေးရဲရှိပါလေဂျာဝဲဗရမားဂျာဝဲဒီလာဂျာဝဲဒီလာဟောဒီလာရှိတယ်တဲ့သားမှာဟောဒီလာရှိဟုတ်ပြီတော့ခါနဲ့လုံချောအထမ်းမှာအကောင့်လေးပါလားဟုတ်ပါဦးမခင်ပါဆိုကျေးဇူးများရင်ပါတယ်အဒီဝါချမ်းပါပါစေကျူးပြောလိုက်တော့ဟိုဟာပါလိုက်ကြည့်ရောလားဒီလက်ကချေလေးနေဒီပေါ့တကင်းချယ်ရီဟုတ်ကဲ့ဟိုဝင်းရွှေတော်တော်ချောသေးတာပဲတဲ့အာတော်တော်ချောသေးတော့တော်တော်ချောတာနုနုလေးနည်းနည်းလေးနုနုနည်းနည်းချောချောအန်ချစ်ပူလေးရဘလို့တော့အန်ချစ်ပူလေးကဲဒီမှာဗရမားလုံးချောပါဗရမားလုံးချောရွှေထူထူနဲ့သူကသားလေးနီလာရှိတယ်ဆိုရင်ကိုကျော်ထက်လက်သူကျွန်ရဘလောက်လေးအင်းဒီလက်သူကျွန်လေးကဂါးနဲ့ကလေးသိန်း20ပါရှင်ကားနဲ့အစိမ်းလေးပါရှင်။နည်းနည်းရှင်းပေးမယ်။နည်းနည်းရှင်း။ဒါလေးရှင်းပေးမယ်။ကားနဲ့အစိမ်းလေးရှင်းပေးမယ်ရှင်။နောက်ကဟွာလေးရတဲ့ကေဂျုံအန်ကေ။ကိုပြောနေတယ်။နောက်ကဟွာလေးကကေဂျုံအန်ကေနဲ့တူတယ်တဲ့။ကေဂျုံအန်ရဲ့တူလေ။ကေဂျုံကျော်။မစမြလို့တဲ့မင်္ဂလာဆောင်သေးဘူးလားတဲ့။မင်္ဂလာဆောင်ဖို့ပတ်စံဆုနေလို့ဝယ်ကြပါဦး။တန်တာပန်းရောင်ရှိလားတဲ့မေဂျက်စမင်ခင်ကတန်တာပန်းရောင်တန်တာပန်းရောင်တန်တာမရှိဘူးသမီးတန်တာအနီပဲရှိဒီဥစ္စာဆော့ဆော့လို့ပဲတန်တာအနီပဲရှိရဲ့တဲ့အာဟိုလေဘာလို့ဆိုရလဲဖရဲဦးလေဖရဲဦးပန်းရောင်เนาะဖရဲဦးအပြာเนาะကိုမမီမမီကိုပြောတာအဲ့ဒါဆိုလဲတချင်ကဘူဘီဟိုညထားထားထောင်းလေးညလက်လေလားခုနကဒီမှာတမီးကိုထားအဲ့ဒါစုကိုထားတာသူကစုချလိုက်လက်တချွေကဟိုမှာဒါလေးထွက်တော့မှာအော်လက်တချွေဆိုဒါတန်းခွင်းဟုတ်ဘူးဒါဟုတ်ဘူးခုနကဒါဒီနှစ်ခုဩဒါပြည်မားဒီလက်ခလဲက43သိန်းဒီတန်းခွင်းက19သိန်း43နဲ့19နဲ့ကျွန်တော်စမြန်တို့ရင်းချောလာပါသေးတယ်ကျေးဇူးတင်ပါတယ်အန်တီရောထည့်ပြောကြပါတဲ့ကိုထွန်းလင်းအောင်ကအော်ဟိုကွန်မန့်ကအတိုင်းမြန်တို့ကဖတ်ပေးတာပါမြန်တို့ကအမလေးမြန်တို့ကမမီလို့ခေါ်တာပါရှင်အန်တီလို့ခေါ်တာမဟုတ်ပါဘူးရှင်ဒါမြန်တို့အမေပါရှင်မမေဝါလို့ခေါ်တာမြန်တို့အကုန်လုံးကမမီဝါမမီလို့ပဲခေါ်ကြတာပါပို့တာပေါ့ပို့တာပေါ့ပို့တာပို့တာကျော်ပါဒီကွဲလာပို့တာကျွန်တော်ဆိုင်ငယ်လေးနဲ့လာပို့တာအာတာလေးဦးမြင့်ဆုံးတဲ့စင်ကာပူကနေအားပေးနေတဲ့တာလေးစင်တီယော
ตะบี้เลี้ยวยาตะดิยาเลยเนาะยางคงซิกแกจ๋าอูเนาะตื่นจิป้านี่ใส่ตาแต่ชีเลยกาตาหูเนี่ยตื่นเลยอเมยตื่นเลยมาเปียเลยเนาะဘန်ကောက်ပို့ပေးလာတဲ့ဘန်ကောက်ကိုတိတ်မကြမနဲ့ရောက်ချင်တယ်ဆိုလို့ရှိရင်မျိုးတို့မနဲ့ပြန်လာမှာရှိရနေရလာယူမယ်ဆိုတခါတည်းဝယ်ယူခဲ့ပေးမယ်ဒီလိုကြီးရမ်းပြန်တယ်ဒီလိုပါရမ်းပြန်တယ်ကိုရန်လင်းအောင်အခုဝယ်မနဲ့ဝယ်မနဲ့ပြန်ရအောင်ရောက်ပဲဒီနေ့ဝယ်မနဲ့ပြန်ရအောင်တော့မနဲ့ပြန်မျိုးတို့သွားမှာသမီးနဲ့လည်းတွေ့ရမယ်ဒါလို့သမီးတို့တက်ဖွဲ့ဘာကောက်သွားမှာဒီနေ့ဒါမနဲ့ဆွဲထားတာနော်စင်ကာပူကပို့လာတယ်စင်ကာပူလည်းပို့တာပေါ့စင်ကာပူတိုင်းပုံမြင်တဲ့ကဘာလုံးအကုန်ပို့ခဲ့တဲ့အန်တာတီကတိုင်းအာဖရိကတိုင်းအကုန်ပို့ခဲ့ပါတယ်ခင်ဗျာစေကွာအမြဲပို့နေရစလိုက်ရချိုးလိုက်ရချိုးဟုတ်ပြီစေကွာအမြဲပို့နေကြသမီးဧပြီကွင်းမင်္ဂလာပါရှင်မင်္ဂလာပါရှင်ကျေးဇူးတော်များကိုလည်းပြန်ဝင်လို့ပြည်ပြမလောက်ပါနဲ့ကိုသိန်းခွဲပဲရှိရရှင်ခါနဲ့အသေးလေး sorry အရန်မိုက်တယ်ပါဒီခါနဲ့ကလေးရလေတကယ်ကိုရွှေစေးပဲအထဲမှာဒိုင်နိုဆောအကောင်ပေါက်လေးတော့ပါသေးတယ်เจ้าเซลโล ค้าเนคเลเนี่ยค้าเนคเลเนี่ยเมียเลเนี่ยโหคัดทาไปได้ป่ะชุยเลชุยซีเลไปชื่อเนาะโกติงควยเนี่ยยองไปได้ဖြစ်ပါတယ်โกติงควยเนี่ยยองไปได้ဖြစ်ပါတယ်ရှင်มัสุเลเวอาไปป่าวရှင်ลายิชู LMN มิงลาบาแอนตี้เอ้มิงลาบาตะมี้มิงลาบาเนาะสอดตะมี้นี่ไปได้มั้ยอ่ะดิอ่ะเลดิโอเคမဆုလဲဝေးဒါလေးအပေးပါအောင်ရှင်ကိုသိန်းခွဲပဲရှိရဲ့ယတနာလေးဒီခါလေးဝေးအောင်ဆိုပြီးတော့လေအတူအားလုံးဝကျောက်ပိုးတွေကိုလုံးဝထည့်မတွေ့ဘူးเนาะရွှေပိုးနဲ့ကိုလေးနဲ့ပြောပါဖြေပေးတယ်ကိုသိန်းခွဲတယ်ကျွန်တော်လေအပေါ်မပြောအကုန်လုံးလဲတိကြမှာပါတချို့ကကြတော့လဲလေဟိုဟိုစိန်နေဝေးကျောက်တွေဝေးရဆိုလို့ရှိရင်ကိုအတွက်ဟိုဟာအဆင်မပြေဘူးတချို့ကမဟုတ်ဒီညာလေးဈေးပြောပေးနေတာသူကပြန်ဖြေပေးတာဟုတ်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 ဘာဖြစ်လဲမှာ disco ဖြစ်နေမီမီ disco beauty အဲ့ဒါတော့တချို့ရေဆိုလို့ရှိရင်စိန်နေဝယ်ထားတယ်သိန်း30လောက်နဲ့ဝယ်ထားတယ်ပြင်အခုသွားကြည့်လိုက်တဲ့အခါကျတော့120လောက်တောင်ဈေးဖြစ်နေပြီပေါ့အဲ့တော့ကိုယ့်လက်ထဲမှာရှိနေလို့ရှိရင်အဲ့တန်ဘူကဘာမှမရောကြသွားဘူးပြီးတော့အဲ့ယတနာကိုယ်နဲ့ထိုက်တန်လို့ကိုယ့်စီကိုရောက်နေတဲ့သဘောပဲပေါ့နော်အဲ့ဒီတော့ကကျွန်တော်ကတော့ယတနာလေးစိန်လေးကြောက်လေးတွေကိုကျွန်တော်တော့စုထားစေချင်ပါတယ်ရှင်မင်္ဂလာပါမလေးရှင်ဗဒမြတ်စစ်ချက်ပါလားတဲ့ပါလာပါလာပေါ့ပါလာပေါ့ရှင်ပါလာပေါ့ရှင်ဗဒမြတ်စစ်ချက်ပါဘန်ကောက်ကနေပြီးတော့စစ်ဆာအောင်စေးပါစစ်အကောဒီဗဒမြတ်ကတော့လေဟိုရင်းနေအဲ့တော့ဘာကွန်မလဲဆိုရင်ရစီကတော့ပွင့်ကောက်ပွင့်ကောက်ခေါ်တယ်တပီ။ तू आले တက်ကလက်ခွဲလို့ပြောလား။တက်ကလက်ခွဲပြီးတော့ဟိုကပထပါဒန်းစားပေါ့နော်။အရန်ပထပါဒန်းစား။အဲ့ဒါလေးဗဒမြားအလုံးတစ်လုံးနဲ့ပဲအခုမိုးဖို့ပါလေ။သိန်း30 40ရှိတယ်။ဘေးကစိတ်နဲ့ရွှေမပါဘူး။ဗဒမြားအလုံးလေးတွေ ਆ လေ။အဲ့ဒီအချိန်မသေးတဲ့အပြင်မှာရေခဲနေတာပဲမီးလိုပဲ။ဒါကဟိုကပေါ့ပထပါဒန်းစားဗဒမြားတွေတပီ။နော်။အဲ့ဒါမီးလေးလိုပဲရေခဲနေတာပဲ။အဲ့ဒါဒီရွှေစိမ့်မပါဘူးဗရမြာကြီးပဲ30 40 60 100ဟုတ်တယ်ဟုတ်60အရှင်းကိုတတ်တာအာအာအဲ့တော့မဝင်နိုင်ဘူးသမီးတို့လည်းဒါအင်မတန်လေးပြုစာလေးဟိုရင်အစ်စ်မှเนาะယရနာရတယ်လို့အတူကအဲ့လိုပဲလေတတ်မှတ်တယ်ဝယ်ပြီးထတ်တံမှာပဲဝယ်ပြီးထတ်တံမှာဝယ်ပြီးထတ်တံမှာเนาะကြည့်တမ်းမြင်အတူအလက်လေးလှလိုက်တာဟုတ်တယ်မမီးလက်တည်းရမ်းလှလက်သေးရှည်လေးနဲ့အရာလေးနဲ့အရက်ရှည်လေးမေးတဲ့တော့ကျွန်တော်ပြောပြမယ်သေးလားကျွန်တော်ကလေအရက်အရန်ပူးတယ်ထင်မှာတော့မပါဘူးဒါပေမဲ့ပူးနေတယ်လို့ခံလာအဲ့ဒါကျွန်တော်ပကံသွားတော့ဆိုရင်အေးဖျားပူးတယ်အမတွေကကျွန်တော်နဲ့တွေ့တဲ့ခါကျဩတဲ့ကိုကျော်ကရှည်သားပဲဟမ်လို့အမရေရှည်သားလုံးကျော်ရှည်သားလုံးကျော်လဲဆော့ဘလောက်လဲအဲ့မမီးဒါလေးသိန်း30နဲ့5000นีลาลงคอยลงจอลงจอสวยดีดีชอบอ่ะเอเกโอบีเอมาสวยมั้ยโกติ้งกวยโอเสติ้งกวยเนี่ยไปไล่มั้ยเนาะโอเคโอเคป่ะโอเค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 ကိတ်လင်းอ่ะ6သိန်းရယ်6ကိတ်လင်းအဲ့ဆို6သိန်းရပါပဲရှင်โอเคပြောပြီးမမီဝချက်ပေါက်လေးထဲသွားပေးပါเนาะဒါလေးစိတ်ဝင်စားတဲ့သူလေးများနေလို့ပါရှင်ယူမယ်6သိန်းယူမယ်โอเคนะคะนะคะဟုတ်ပါပြီဟုတ်ပါပြီအဲ့
ဈေးလေးတော်ကြီးကဘယ်ရောက်ပြီလဲလိုင်းချောတော်ကြီးကတော်ကြီးဒီတော့ကန်ရဟလားကန်ကြီးတော့ကန်ကြီးကအာရပါလေအဲ့ဒါဆိုရင်ယူပါပါပါပြဿနာမရှိပါဘူးဆရာပြောပါဟုတ်ပါဘူးလုံးချောလေးမဆုလဲဝေရခုနကဘာလေးမိလိုက်တာလည်းမသိဘူးနော်အော်ငွေဆောင်သွားလိုက်ကြပါလားမဆုလဲဝေရခါနဲ့လော့ကက်အသေးလေးမဆုလဲဝေဟိုဟာခိတ်လင်းယူသွားပြီရှင်ခုနကညလက်စွတ်လေးလည်းအပေးထားသေးတယ်မဟိုကခုနကဟိုကအမအော်စီကအမအော်စီကအမစင်နေကမမယူသွားပြီဟိုဟာလေးကလေခိတ်ကလင်းကလေခိတ်လင်းချက်ပေါက်ရဲ့အမေလေးကြာမမဆုလဲဝေမမနည်းနည်းလေးနောက်ကျသွားတယ်မမရေတကယ်လေးတွေရောက်ပြီးပါအောင်မယ်ချက်ချစ်ပေးပါအောင်တော့မမနော်ဒီမှာဒီမှာဆိုလေဒီမှာလေဟိုဒီကြောက်အဲ့ရှစ်ကလက်ကျော်လေဗျာလောက်ကလေးရှိရင်ပြပေးပါအရှိတာဗောဗဒမြလော့ကက်လေးဗဒမြလော့ကက်ကဘယ်မှာလဲမမီဟိုဟာဟိုဟာဟိုဟာဖွင့်လိုက်ရတော့မလားသားညီငယ်တဲ့တာဖွင့်လိုက်ရတော့ဒီမှာတော့မရှိဘူးဒီမှာဗဒမြလော့ကက်ကိုရှိတယ်ငကတ်နဲ့ဟိုဟာပဲကဲဒါလေးကတော့12သိန်းခွဲပါရှင်ဆွဲကြည့်လေးပါဗရမားဗရမားလော့ကက်ကလေးတော့မရှိသေးဘူးရှင်မျက်နှာတို့စီမှာလေတခြားဒီဇိုင်းလေးပြပေးမယ်နော်ဗရမားလေးတော့လေခတ်ထားရလေမရှိသေးဘူးပစ္စည်းလေးကုန်သွားလို့ရှင်ဝယ်သွားပြီလေဟိုတစ်ခေါက်ကဝယ်သွားတာဟာမင်းမမီးဗရမားလော့ကက်ကလေးကအပေးသွားလို့ပါရှင်ထပ်ပြီးတော့မခတ်ရသေးလို့ပါခတ်ထားတဲ့ဟာဗထင်ကဟာတွေကလည်းမလာသေးဘူးဆိုတော့လေမင်းရောက်မှဘူးရသွားလဲဒါလေးက12သိန်းခွဲပါဟိုပါလေခင်ဗျားဝယ်ရခုစုတောင်းပေးရမှာဟိုဓာတ်နဲ့ဟိုလက်စကမျိုးဝယ်သွားပြီအော်မင်းမင်းရောက်ပြီဆိုတော့ဒါပါခင်ဗျားတို့ကြားပါဟေးဟေးဟေးသိန်းစိတ်တယ်လက်စကကြီးဝယ်သွားပါပြီခင်ဗျားဝယ်ဟုတ်ကဲ့မမီးလက်စုတောင်းပေးပါဦးရှင်ဟုတ်ပြီဟုတ်ပြီဟုတ်ပြီသမီးလေးတောင်းပေးမယ်စီတောင်းပေးဟုတ်တယ်စောင့်ကြည့်မယ်နော်တဲ့ဟုတ်မဆုလဲကိုကျေးဇူးများပါတယ်ဆုလဲကျေးဇူးတင်ပါတယ်ဆက်ကလေးလက်ဆော့ကဘယ်တော့လဲဆိုးမော်ဟောခဏလေးခဏလေးပြောပေးမယ်နော်မမီမမေ့ခင်လေးစုတောင်းပေးလိုက်မယ်လက်ကလေးလက်ဆော့တမီးလေး95တဲ့ Okay နာဆာဟာဆော့ပြရမလားဘာလို့လူကြီးမလို့ပါနော်တောင်းခြင်းစိတ်လည်းမရှိပါဘူးအမေတို့တာဟာတိုင်းတိမပြောတော့ပါဘူးအမေမော်မယ်ဒီဥစားလေးอ่ะเนาะဒီဥစားလေးမမီးကလေမမီးအချစ်ဆုံးဒီကားနဲ့သေးတဲ့เนาะဒီစိန်လေးနဲ့ဒီရွှေလေးဟာလေเนาะဒါလေးကယရနာလေးပါလေအပြေပါဒီတဲ့လေးလှတယ်เนาะအဲ့တော့ဒီယရနာလေးကိုเนาะထိုက်တိုက်တန်တန်နဲ့ဝယ်သွားတဲ့သမီးလေးမခင်မြဝင်းနဲ့เนาะသမီးကလေဒီယရနာလေးကလေယရနာဆိုတာထိုက်တဲ့လူစီကိုသွားတယ်တဲ့เนาะသမီးလက်ကလေးတွေကိုရောက်ရင်သမီးအယံနော်လာလိုက်တာဆိုပြီးတော့လေအမြတ်တနိုးနဲ့ဝင်မှာနော်အတူအမြောင်မြေလေးအဲ့တော့ဒီယတနာလေးဝင်နေနေရစာပြီးတော့ကြားမှချင်းချမ်းသာချင်းဝမ်းသာချင်းလမ်းပြချင်းနော်စိန်ရွှေငွေကြောက်တံပရမယာတကယ်စီးပွားဥစ္စာဒီလာတိုးတက်ပါစေလို့အတူအဒီကနေဆုမွန်လောင်းတောင်းပေးလိုက်ပါလေဆောဖာမြတ်ပြရင်ဒီညလေးကြံ့သွားတယ်ဟုတ်မမီးမြရလေးရောခုနကတော့ဟိုဆွဲသေးလေးရောအင်းအဲ့ဒါလေးဖရားရဲ့အဒီလက်စုတ်ကလေးမေးထားတာဆိုဆိုတာ sorry sorry နော်ဒီအလေကအလိုကအကျေစုပါအန်တီပါတဲ့မခင်မြဝင်ရအပေးလို့လည်းကျေစုတင်ပါတယ်ရှင်အပေးလိုက်ကျေစုအများကြီးတင်ပါလက်ကလေးလက်စုတ်မေးတာဘာလို့လဲခဏလေးနော်ဗရမားလက်စုတ်ကလေးမေးတာလေးဆိုတော့ဘေးအမှတ်ထားပြကြပါပထားရစိုးမော်နင်းစိုးမော်နင်းစိုးမော်နင်းဟာလာဩอ๋อตะมี้อ๋อซุเลวเหยญะโนถะเงยราเดมามาซุเลวเหยอ๋อซอรี่บาตองแม่มาเรกุซอมมี้เหยญะมาลีซุเลวเหยเนาะตองแม่มาเรญะโนรอเลโหอ่ะโปรไฟล์ติ๊ดๆเลยเว้ยเมียรอเลลีซาตะมุเน่บามาซุบ่ล่ะเออตะโนมาซุอ๋ออ๋อฮอบีฮอบีตะมี้ดิอุษารอตะมี้ดิอยู่ไล่มาตะยาโกตันลุเนาะดิอุษาลี55ไดมะกะบุเนาะเปปิสีมาซุเหยลีปะระมะลีการันตีตะมี้เนาะရဲပြီးတော့ဒီအကောင်စားတော့ကြည်တောက်ရှင်းဒီအသေးလေးကလည်းမိခဲလေးတွေလိုပဲစိန်ရတဲ့အဖြူသက်တော့ရွှေနဲ့ရုပ်စာအတူကလေပိုတဲ့မတရားမပြောချင်ဘူးဟို65သိန်း85သိန်းလည်းမပြောချင်55သိန်းတော့တမီလေးအချက်ဘောက်ဆေးကိုတမီသွားပြီးတော့နည်းနည်းညှိလိုက်နော်တမီလေးနော်ဟုတ်ပြီဟုတ်ပြီဟုတ်ပြီဓာတ်ပုံလေးရိုက်ထားလိုက်နော်တမီဒါကအလဲကဖရဲဦးဘေးကမြာ
ดามยาบยายาบยานีลาหอกนีลาอะไรโหสเปนเนี่ยบริกาเนี่ยตาเล็กกันเนี่ยล่ะเส้นเนี่ยหัวนี่อะไรหัวเนี่ยมุกุญญะมุกุญญะကဲဒီလိုကြောက်ဆွဲသေးလေးကြိုက်တဲ့သူတွေအတွက်ကိုမမင်းရဒီမှာရောင်စုံကြောက်လေးခတ်ထားပေးပါတယ်အဲဘယ်ဟာလေးနဲ့ဆိုပို့ပေါ်မလဲမြန်တို့တစ်ချက်တော့ပြပေးမယ်နော်ကဲလေးပဲခတ်ဒီအလဲကဖရဲဟူပန်းရောင်လေးပြီးလို့ရှိရင်ဒီဟာနှစ်ခုအပြာလေးကမြားပြာအကွာမရင်းလေးအကွာမရင်းလေးပြီးတော့နီလာစပင်နဲ့ပြီးလို့ရှိရင်ဒါလေးကအဲဒါလေးကဂန်းနဲ့ဒါလေးကမိုးကုတ်မြလေးနဲ့ပေါ့နော်ရောင်စုံကြောက်လေးခတ်ထားပေးရဒီဆွဲသီးလေး15သိန်းပဲရှိရရှင်အဲ့တော့ကြောက်ရောင်စုံလေးကြီးကြိုက်တဲ့သူတွေဆိုလို့ရှင်ကြောက်ကိုအဲ့လိုအဆောင်နေနဲ့အဲ့လိုမျိုးထားတာကြိုက်တယ်တချို့ကြောက်ရောင်စုံပေါ့နော်သူကကြောက်ရောင်စုံလေးမြင်လားသူကအဲ့လိုကြောက်ရောင်စုံထဲအဲ့လိုလေတမီးပြောတာကြောက်ရောင်စုံလေးဆိုတာကြောက်တည်းရဲ့ဟွာလေးကိုကြောက်လေးတွေရဲ့ energy ကိုလိုချင်လို့ကြောက်တည်းရဲ့ energy ကိုလိုချင်လို့ဒီလိုရောင်စုံလေးကိုကြိုက်တယ်ဆိုလို့ရှိရင်ဖရဲဦးကားနဲ့မြားပြာမြနီလာစပင်နဲ့အဲပြီးတော့ဒီဟာလေးကကားနဲ့ပေါ့နော်အဲ့ဒါတွေအကုန်ပါတဲ့ဒီဟာလေးပါရှင်15သိန်းပါကြောက်တရဲဂုံတက်တိကိုခုနောက်မှတော်တော်များယုံကြည်လာကြတယ်သုံးလာကြတယ်ပေါ့နော်အဲ့တော့ကြောက်တရဲဂုံတက်တိကိုယုံတယ်သူ့ရဲ့ energy ကိုလိုချင်တဲ့သူတွေဆိုလို့ရှိရင်ဒါလေးဝယ်ပြီးစောင့်လို့ရပါတယ်အဆောင်နေနဲ့လည်းသုံးလို့ရသလိုကိုယ့်ရဲ့ energy ယူတဲ့အနေနဲ့လည်းအလှအနေနဲ့လည်းသုံးလို့ဆွဲလို့ရပါတယ်ရှင်ဒီလိုလေးပါတော်ရေးလက်ခုပ်လေးပြပါဦးတော်ရေးပစံတော်လိုက်ပါရှင်တေးတေးအဘွားကိုချစ်လို့ဝယ်တာကျေးဇူးတွေအများကြီးတင်ပါတယ်เนาะအဲ့တော့မမေဆူတောင်းပေးပါဦးဆူတောင်းပေးမယ်ကန်ကြီးတောင်းเนาะကန်ကြီးတောင်းလာလဲမယ်เนาะဘယ်တော့သွားရေဝင်လဲဘယ်တော့လမ်းကြုံတယ်တူနာဘုံမီရနဲ့စင်နာနဲ့ကန်ကြီးတောင်းရောဘယ်များလဲဆွလေးဝယ်တာလားဟိုဆက်တဲ့သိန်းဟောတယ်လေအော်ပန်းရောင်လည်းဆော့ကလေးပန်းရောင်လည်းအဲ့လိုဆော့ကလေးအဲ့ဒီအချစ်တဲ့ပန်းရောင်လည်းဆော့ကလေးကိုအားပေးသွားတယ်နော်တော်အေးရေနော်ကဲကြားမှချင်းချမ်းသာချင်းဒုက္ခတွေဖြားဖြားနဲ့ပြေဝါပါစေအတူဝါကိုကလည်းအေးကိုချစ်တယ်နော်အတူဝါကိုလည်းချစ်တာဒါလေးကတက်တည်ပြတာပေါ့နော်ယေရှုမြတ်ရဲ့တင်ပါလေကဲတော်အေးကြားမှချမ်းသာရေးသနာတွေစထက်တူလို့ပိုက်ဆိုင်ပါစေရှင်ပြီးတော့ cake လင်းလဲလာမယ်ထင်တယ်နော်ချက်ပေါက်ကိုဆူတောင်းပေးရမယ်ဆိုပြောပါနော်ရှင်မလေးချမ်းမြေပါစေမိမိလေးချမ်းမြေပါစေတမျိုးလုံးလေးချမ်းမြေပါစေဒါလေးရလေသမီးမင်းကတော့ဟုတ်တယ်အဲ့ဒါတော့နာမည်မခေါ်နာမည်မခေါ်ဘဲနဲ့ဝယ်ထားတာပါအဲ့ဒါကအတူပါသူစွာလေးတင်လိုက်တဲ့အချိန်မြေမခေါ်လို့သူတည်ဆောင်တယ်မင်းကလေဘာလို့ဟိုလေဒီဒီဒီနေ့ဟို live လေးဒီဝယ်ဝယ်ဆိုတော့မဟုတ်ဘူးတဲ့သမီးတခါလေးဝယ်မယ်တဲ့ဒီနေ့ကြမှာဆူကြောင်းပေးမယ်ဆိုဒါနဲ့ဒါနဲ့လည်းဆိုတစုံွယ်သွားတာတစုံွယ်သွားတာဩော်မနေ့ကစော်ကြီးပဲအားပေးသွားတယ်နော်သမီးလေးနော်ဒီတစုံလုံးမနေ့ကယူသွားတယ်တော့ဈေးဥဖောက်သွားတာမနေ့ကအဲ့ရတယ်ဩအဲ့ရတယ်မှာပဲရှိသေးတယ်ဈေးဥဖောက်သွားအဲ့ကောင်းလိုက်တာရှိသေးတယ်နော်အဲ့ဒါဟိုလေသမီးကိုဆူကြောင်းပေးမယ်နော်ဟုတ်ပြီမမီးရဲ့နာမည်မခေါ်ပါနဲ့သမီးဝယ်လာတယ်လူကြီးရေးဆူပါဆူဟုတ်ပြီဟုတ်ပြီတမီးဒါမျိုးဆိုတာ live မှာတော့မှထုတ်ပြောရတာကဲဒီအဲဒီလိုပေါ့နော်ဒီ WhatsApp လေးအပေးထားရဲရခဲ့တယ်ဒီဥစ္စာလေးနီလာတာကွနီလာတာကွเนาะရတာပဲအဲ့ဒါကိုစိတ်ပတ်ထားတဲ့လက်စွပ်ကလေးရယ်သူနဲ့သူရဲ့တတွဲတယ်ပဲလေးကလက်ကြော်တယ်လေဟုတ်လေးကလက်ကြော်တယ်အဲ့ဒါလေးမှမမီးကနှစ်ခု50အရန်တာခဏောနော်အဲ့ဒါလေးသူလည်းစစ်တာကိုပေးလိုက်တယ်တစုံလုံးယူမယ်ဆိုလို့เนาะကဲအဲ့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 โอเคပါအဲ့တော့ကျွန်တော်တို့အခုဒါ live plan လာလဲအချိန်ကတနားခွဲလောက်ဖြစ်လာပြီဆိုတော့အဲ့ခါကျတော့ဒီ happy hour လေးကိုကျွန်တော်တို့စမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့အခုပေါ့နော်အဲဖုန်းပေ1000ပေါ့ကျွန်တော်တို့မဲဖောက်ပေးပါမယ်ခင်ဗျာအဲ့တော့ကျွန်တော်မေးခွန်းလေးတွေမေးပါမယ် like and share လုပ်ထားတဲ့ညီကိုမောင်နှမတွေကိုเนาะကျွန်တော်တို့ကပေးมาဖြစ်ပါတယ်ခင်ဗျာ like and share လုပ်ထားတဲ့ပထမဦးဆုံးအဖြေမှန်တဲ့ညီကိုမောင်နှမကိုကျွန်တော်တို့ကပေးมาဖြစ်ပါတယ်အဲ့တော့မာမီရဒီနေ့မပြသေးတယ်မာမီဟိုပါပေါ့လေ
ဟိုเจตนาเจตนาปิสิรีตะคู่โหมามียุ้ยแฉไปบ่ล่ะยุ้ยแฉไปเนี่ยไอ้พระจันทร์ห่าคุณมาบ่ได้โหอะไรลิมอนควอสก็เลยลูกเนาะดาๆๆๆกลมเลยนะเราตะต้องไปมาဖြစ်ပါတယ်ခင်ဗျာအဖြေမှန်လေးလို့မပြရသေးရွေးချယ်ထားဆိုတော့ဘေးကမပြရသေးတာလေးရွေးချယ်ထားပြီပါမပြဘူးမပြဘူးမပြမပြအဲ့ပစ္စည်းတော့ပြရမှာပေါ့ပစ္စည်းပြရမယ်ပြရမယ်ဈေးပစ္စည်းတော့ဟုတ်တယ်ဟုတ်တယ်ဈေးတော့မပြနိုင်ပါဘူးအသမီးပိတ်ပြီးခြိုင်လိုက်မယ်နော်မမီကတော့ပြသမီးပြဒီလိုလေးပြလိုက်မယ်ဟုတ်ကဲ့ပါအဲ့တော့အဲ့တော့အခုပြိတ္တလေးအကုန်လုံးမဲ့ဒါကတော့ဗရမနက်ကလေးဖြစ်ပါတယ်ကျွန်တော်မေးတင်တာကတော့မာမီအိတ်ရောက်တဲ့ချိန်မှာမြန်လို့ကညစာစားပါတယ်ဘာစားတာလဲခင်ဗျာဖြေပေးပါဟုတ်ကဲ့ရပါစားစားပြီးဖြေလို့ရပါပြီခင်ဗျာဘာစားတာလဲဖြေပေးပါဟုတ်တယ်ခုနပြောလိုက်တယ်အဲ့ဒါကြောင့်ခုနပြောလိုက်တယ်တော့ဒါကျွန်တော်တို့ happy hour ဖြစ်ပါတယ်ခုနပြောလိုက်တယ်မမီရဲ့လူကမမီတို့ဝတ်ထားတဲ့လက်ကလေးကားတဲ့Leslie how much again? Glory shin jaw le myan nong wa tha let khle ga let sok ga phaya ye let khle ga pye no let khle ga let sok ga da le ga bana mya long jaw cha wo let sok le 45 thing ma she da le ga 20 ne da le spin ne le 20 ne ta thing ma shin April queen ga ma she tha wo ne khat khat ga ma she tha share paw ma ya ma no ma man au le man na lo lo ma pyo paw ma share tha wo lo public le ne share pay no share paw le tu a phi man me mae share paw le tu ma pay man no ha nwe nwe le ma share tha wo share paw au tae le lo ye bandy do e ya bandy a ti mo hoh bu a ti mo hoh bu do e ya kuna a pi lai de nwe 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 ya che wo si che ma share tha wo ကဲမှန်သွားပါပြီဆိုမိုအကောက်ပိုင်ရှင်ဖြစ်ပါလေခင်ဗျာ GOC ကျက်စားတာဖြစ်ပါလေခင်ဗျာမှန်ပါတယ်မြန်လိုက်တာတော့နွေ့နွေ့ရအဖြေမှန်တယ်ဒါပေမဲ့အရင်ဆုံးဖြေတဲ့အချိန်မှာမရှဲထားလို့မရတာဖြစ်ပါလေခင်ဗျာစိတ်မကောင်းပါဘူးနော်ဆိုမိုပါ GOC ကျက်ဖြစ်ပါလေခင်ဗျာနော် GOC ကျက်ဖြစ်ပါလေနော်အရင်တော့ဆိုရင်ဈေးတွေကအရင်ဆုံးရေးနေပြီတည်းကိုယ့်ရဲ့အထောက်အသီးတွေကတော့မရေးသေးဘူးဒီကောက်ပါးလေးချက်ပြီးတော့မရုံလည်းမသိဘူးဆိုရင်စအောင်နေရတော့ကျေးဥစီချက်ဖြစ်ပါတယ်ပြောနေနေတော့အနံ့အောင်ရလာဒါလေးကလက်ခလဲလေးက22သိန်းပါရှင်လက်ခလဲလေးက22သိန်းပါရှင်တကယ်တော့ကြက်ကျေးဥစီချက်စားထားအတိကျဒါလေးဒီဟာလေးဈေးလေးပြောဒါလေး48သိန်းမှာမီဒါလေးကအလဲကစပန်နယ်ကိုမှဘေးကဗရမားလေးနဲ့စိန်လေးနဲ့ရန်ထားတာရုတ်တရက်ကြည့်လိုက်တယ်ဆိုလို့ရှင်နွဲ့နွဲ့ခုမှရှဲပေါ်တယ်နော်ခုနကရှဲမပေါ်သေးလို့လေခုနအရှဲပေါ်ပြီးတော့မှမှန်တဲ့သူကိုပေးလိုက်တာဖြစ်ပါတယ်နောက်ထပ်တွေလည်းထပ်ပေးအောင်ပါဆိုနွဲ့နွဲ့ခဏလေးစောင့်ပေးအောင်နော်နွဲ့နွဲ့စောင့်ပေးပါအောင်ရှင်မေးအောင်ပါကဲဒီဟာလေးကရုတ်တရက်ကြည့်လိုက်ဗရမားနှက်ကက်ကလေးလိုပါပဲအလဲကကြောက်ကစပန်နယ်ကိုမှဗရမားနဲ့စိန်နဲ့ရန်ထားတာစပန်နယ်အရေကလည်းအရန်လှတယ်ဗရမားလိုပဲဗရမားလိုပဲလက်နေရော48သိန်းပါရှင်ဒါလေးစိန်လည်းပါတယ်เนาะစိန်လည်းပါတယ်စိန်ရောဗရမားရောလီယိုနော်ကဝဝရေးတဲ့ဩလီယိုနော်ဟုတ်ပြီဟုတ်ပြီသမီးရေးဝဝရေးဟုတ်ပြီဒီဟာလေးစပန်နယ်လေးကလည်းအရန်လှတယ်ဘေးမှာပတ်ထားတဲ့ဗရမားရောစိန်ရောစိတ်တစ်ပတ်စီပတ်ထားတဲ့ဟာတွေကလည်းစိန်ရောဗရမားအရေရောအရန်လှတဲ့ခါကျတော့နောက်မှတင်လိုက်လို့ရှိရင်ထင်းထင်းလေးနဲ့ရုတ်တရက်ကြည့်လိုက်ရင်ဘသူကြည့်ကြည့်လို့ကဗရမားနှက်ကပဲဒါကိုမပြောရင်စပန်နဲ့နက်ကမှလုံးဝမသိတာဘူးဗရမားလေးလည်းပါတဲ့ခါကြတော့လေမဆန္ဒအောင်အတူအောင်ရောင်းကောင်းပါစေရှင်တဲ့တမီးလေးရေ thank you ah တမီး love you love you အဲ့တော့ဈေးရောင်းလေးဈေးရောင်းနေကောင်းသွားရဆက်ဆက်နေမကောင်းဟိုအဖြစ်ရှင်းနိုင်ခွဲကြရပထမမိုက်ခဏနားလိုက်ပြီးတော့ပြီးရပါပြန်ပါเนี่ยฉิโลเดี๋ยวเราดีขณะนี้ณีรู้ရှင်8นาทีกว่าจ้ารู้ရှင်ปฐมบายไลค์นี่ขณะนี้น้ามั้ยเนาะพี่รู้ရှင်ดุริยาบายนี่เปลี่ยนตัดไปมั้ยရှင်มัมมี่แล้วแน่ๆณีပြီးတော့ณีรู้ไม่กังแต่ขาจ้ารู้จ้าတော့เลยนานๆပြီးတော့มาตัดลงอย่างรู้ป่ะไอ้เนาะแค่ซ่าเนาะบายเนี่ยด้วยมาดานี่เปลี่ยนเลยมั้ยเนาะณีอ่ะมีดานี่เปลี่ยนเลยซะดานี่อ่ะนี่โอเนี่ยคอนฟลาวเวอร์อยู่ป่ะเนาะคอนฟลาวเวอร์อย่าเดี๋ยวอ่ะตั้งมวยอ่ะไม่หลอกเอเดเมဒါကလေတန်းကွင်းမဟုတ်ပက်လယ်ကွင်းလေးတိလားဒီပက်လယ်ကွင်းလေးက16သိန်းပါရှင်15ကသိန်းမမီးတို့ဈေးမစစ်သေးဘူးနေပါဦးသူများကိုရောင်းလိုက်တာလေဟောအဲ့ဒါလည်းမမီးတို့စီးပွားဖြစ်လှူစားလို့ရတာဒါလည်းညောတန်းပက်လယ်ကွင်းလေးပါရှင် Infinity Ring လေးပါဒါပက်လယ်လေးပေါ့နော်ကွင်းလေးဒီဟာလေး
ဒါလေးကတကွင်းကို16သိန်းပါရှင်မမီမမီဒီနေ့ဟိုမှာ15သိန်းခွဲနဲ့ပေးထားပါတယ်ဒါလေးကများမဟုတ်ဘူးရှင်ဒါလေးကဂါးနဲ့ကူမှာအစိမ်းအောင်လေးဒီလက်စွပ်လေးကသိန်း20ပါများနဲ့ဆိုရှိသေးလားပြီးတော့ရှိတယ်ဒီမှာဒီလက်သက်ကြွယ်လေးကများလက်စွပ်ကဒါလေးက18သိန်းပါရှင်ဒါလေးက18သိန်းပါရှင်အဲ့တော့ဒါလေးကများဒါလေးကဂါးနဲ့အစိမ်းလေးပါအန်ဒီဟုတ်လားများလက်စွပ်လေးအန်ဒီအောင်ဟုတ်ကဲ့အဲကြောင့်ဈေးမေးလို့လေအစိမ်းအောင်နှစ်ခုဖြစ်နေလို့စဲအောင်နှစ်ခုဖြစ်နေလို့ဒီဘက်ချမ်းကဒါလေးကကြတော့မြဒါလေးကဂါနက်ကလေးပါရှင်အဲ့တော့ဘဲဟာလေးကြည့်ကြည့်လဲနော်မြန်တို့ဒီဟာလေးဈေးလေးနဲ့ခုလုံးလဲပြောပေးပါမယ်ဒီဂါနက်လေးကသိန်း20ဒီမြလေးက18သိန်းပါရှင်မြရောဂါနက်ရောပါဟုတ်ဘူးဝါရှင်အချင်းလေလားအော်သမီးအဲသမီးသမီးဝယ်ထားတာလာမြင်သေးဘူးနော်ဖူတာကြီးဝယ်ထားသေးတယ်အဲတော့ယောညီဆေးချဆိုတယ်ဝယ်ပြီးအပ်ထားတယ်အော်ဒီမှာကွန်မန့်ရေးချင်းအန်တီအမြဲတမ်းသတိရနေပါတယ်ချစ်တယ်တတိယနေတဲ့သမီးလေးခလေးတွေရောပဲသတိရတယ်နော်လာလေကြအောင်နော်လာလေကြအောင်မမီးဝယ်ထိုင်ကြည့်နေခြင်းနဲ့ခန်းနဲ့ကွန်းဆိုင်ရေးပြောပါကဲတွေ့လားအဲ့လိုမျိုးဆိုရင်မေးပြီခါနဲ့ကွင်းဆိုင်လေးဒီခါနဲ့အစိမ်းလေးပေါ့နော်ဟုတ်ပြီဗျာဒါအရန်ကိုရေသွေးကောင်းဖို့နဲ့ဟုတ်ကိတ်လင်းကိတ်လင်းအရန်လှတယ်သမီးအရန်လှတယ်မခိလင်းဒီအလဲဟာကြခါနဲ့မဟုတ်ဘူးနော်ဒီဟာလေးကကြတော့စပန်နယ်လေး23သိန်းဒီဟာလေးကခုခုနကခါနဲ့အစိမ်းလေးကတော့လက်တိုင်းဆက်ခွန်ဈေးလေးက20ထင်တယ်ပြင်ပေးလို့ရတယ်ဒါလေးကလက်တိုင်းပြင်ပေးလို့ရတယ်ဒီဂါနက်ကလေးကလက်တိုင်းဆက်ခွန်ပါဒီဂါနက်လေးကလက်တိုင်းဆက်ခွန်ပါရှင်သူဂါနက်ကြိုက်တယ်ထင်တယ်ဒီဟာလေးကတော့စပန်နယ်လေးဒါလေးက23သိန်းဒါလေးကမြဒါလေးက18သိန်းဒါလေးက20ပါမဆမြတို့အသက်ဘယ်လောက်လဲတဲ့ညီမလေးလားမမလားသိကျင်လို့တဲ့39နှစ်အဲမရင်တော့မဟုတ်တာခုခုနလာမရင်33ပြည်မှာပါမပြည့်သေးဘူး33တို့32ပဲရှိသေးတယ်ယူကီယပူကြီးရယ်နော်မမီတက်အဲ့လိုမပြောအောင်ပါတယောက်တော့သူကလည်းနောင်ခေါင်းကမမြင်နေတော့ဘူးဘူးမကန်ချင်ဘူး Thank you Valerie Thank you မမီရဲ့ချစ်တဲ့ကလေးတွေဘယ်သူလဲတူတယ်လားမမီလားမြန်နုံးလားနီလာလုံးကျော်30 30ပါ30ပါရပြီ30ဒါကတော့အမျိုးသမီးဝတ်ဖြစ်ပါလေခင်ဗျာဒါကလေဒီအမျိုးသားဝတ်ရဟိုကလေဒီနီလာကဟိုကရှိတယ်23ကလပ်ရှိတယ်20နဲ့23ကလပ်ရှိပါတယ်ငဲတိုင်းမဟုတ်စင်က32 point စင်က32 point ရွှေတဲ့ကြီးပဲအဲ့ဒါလေဒါလုံးဝမရနိုင်လေစီ30နော်ဘယ်မှာမှမရနိုင်စီ30မမီဟိုတော့ကဲဘာမမီအအခုထက်ခက်လို့ကတော့40ကြောက်စီကြောက်စီနဲ့ရွှေစီနဲ့စိန်စီနဲ့ကြီးတဲ့ကြောက်အရမ်းလှတယ်အပြင်ပါလေဒီမိလာလုံးစိုးကြီးရနော်ခေတနာတွေကလေသူ့ပိုင်ရှင်တွေစောင့်နေဆိုတာလေအမှန်မဲတော့မမီနော်ခုနကဟိုနီလာ4တောက်ဆိုလို့ရှင်လေသူတို့ပြီးခဲ့တဲ့ခောက်ထဲပြည့်ရနေတာဒါပေမဲ့လေဝယ်ကျင်တဲ့သူပိုင်ရှင်စီရောက်ချင်တော့လေမနဲ့အစော်ကြီးအိတ်နေတော့လာဝယ်သွားတယ်ဝယ်သွားတယ်ဟုတ်တယ်နော်တလေးတက်ဖို့ရိုက်တယ်တပြွာလှတော့မှချစ်တယ်ကျေးဇူးတင်ပါတယ်ရှင်ဒီနီလာလေးကလေးလှလို့ဒီသမီးဒါလေးတစုံမမီပြပြီဟောက်ပါမေဟိုလေသမီးစားလို့ချင်မတိုင်ရင်သမီးစားလို့ချင်မတိုင်ရင် corn flower that one that one set ဒီအော်လက်စွပ်လေးနဲ့ one set လေးအဲ့ဒါဖြုတ်လိုက်မယ်သမီးလက်စွပ်လေးနဲ့နာအဲ့ဒီ corn flower နီလာလေးအဲ့ဘယ်လိုလှမှမသိဘူးနော်ဒါဒီแท้มาหละจริงมาหละเนาะဒီแท้มาလဲหละเลยมันยะแก้ดิยะแล้วยะแก้ดิไอ้อะไรไอ้โหนี่ไอ้อะไรนี่โหนี่ดาป่วนข้าวขอดาบ่เนาะไอ้อะไรดีโมกุ้งมาอันตัวโหนี่ฤทธิ์ฤมีได้เลยสิ340จောက်จีเว340จောက်จีเว340นี่ก็ตะต่อหละเนาะอูอะไรเบ้มาชวยแน่สินเนี่ยไอ้อะไรตัวหมูยิ้นซีเว้เนาะหมูยิ้นซีเนี่ยเว้ไปมั้ยဒါလေးဝယ်ပြီးတော့စုတင်တယ်ဝတ်တင်တယ်ပေါ့အဲ့ဒါဆိုနေလော့ကက်ဒီနီလာဆွဲသေးနဲ့ဈေးလေးကျိုးလေးနဲ့
So dia le lisa ngadain, jo wah lasso kelia le lisa neng ngadain me. Wanse wulu ya bar eh, dulu ni. Kau dia kau dia suai boleh le maya, alu apa kalau ya, alu apa, wisi je lo di di kau. Di ni pun macam. Kau flower le dia pun si ayam ayam ular eh, tu si ga ayam ular bar eh, di mana. Design le ni le wanse kelia dekara wulu ya bar, no hello. Kau flower le cai de, di si le ayam awi cai de solution. Singa le dulu sing le ni nte. เส้นย้อมสีอ่ะปีเนี่ยบ่เนาะแต่ช้ามาดีเท่าเลยอาม่าแค่เนี่ยต้อมไม่จีบอ่ะดีเย็นเนี่ยดีเซนเนี่ยลงว่ามันยาวเนาะถ้าลีเซนหาดิแต่คู่กูลีเซนหาดิมาแล้วสก้าลีเซนหาดิสวยดีอ่ะลีเซนเนี่ยหาดิมาชิ้นถ้าลีอาไปบ่าวชิ้นเดี๋ยวเราไล่เนาะอะไรอ่ะนีลาชีอ่ะเส้นลาเลยแค่ถ้าเรื่องดีไซน์อ๋อชีอ๋อเส้นอุลลาบาร์เลยถ้าลีอาไปบ่าวชิ้นที่มา ถ้าบุรีใหญ่ถ้าสกรีนช็อตเลยใหญ่ไปเลยอ่ะไปเลยยาเลยเนาะคุณที่มาจีทาวิวมาซื้อเท้าไหมแต่เช้ามาแล้วซื้อแล้วไม่ละเอาไหมแต่นาละมาแต่นาละเออมีเลยจีไรอ่ะเปลี่ยนมาอย่างเนี้ยซื้อเรียร์เราเลยตัวเราเลยยังยาเลยลูกเราไปเบียวเบียวที่ฮาลีก้าดีลูซีเนี่ยยาวสามมันเลยเบาเนาะเลยก้านีลาชีอะไรเช่นกูลาบาร์เลยเช่นที่ฮาลีบ้าไปเลยเลยเนี่ยเบียบเลยเบียบเลยไหมที่มาที่ฮาลีสวัสดีเลยเลี้ยงงานได้แล้วสกัดเลยเลี้ยงงานได
ီပရမီးယားနဲ့နေတာမှာမမီးကဗန်ဒါလေးကြံနေတယ်သူကငကတ်ပါငကတ်နဲ့ဝမ်းဆက်ငကတ်ပါသုံးပါတယ်နော်ဒီငကတ်ခရီးတကယ်ဘိုးရင်းပေါ့နော်ပထမဒန်းစားပထမဒန်းစားပရမီးယားနော်တရေရန်နာရောဘေးရရန်နာရောအဲ့ဒါလေးမိုးကုတ်ရဲ့ဇာတ်နောက်ထပ်နောက်ထပ်လည်းအလိုအတာလေးဘိုးရင်းဒီဈေးနဲ့မရတော့ဘူးနော်ဒါလေးတားလေးတွေဝယ်စုလို့ရတယ်နော်ဆွေတရားပွင့်ရပူကြီးရနော်ထားလိုက်တာအရာရတယ်ကလေးလေးပြပြီးနားရအောင်ဒီကကြီး shooting break လာ shooting break 35ရဲ့ချိန်32လာဟာ shooting မှာထမင်းစားနားအောင် 32 shooting break ဆိုရင်တော့သူတို့ပြန်တက်လာနားမလဲပြန်တက်တယ်မမီဟုတ်လားဒီလေပလေလေးအရာကိုအဲ့ဒါဝမ်းဆက်ပေါ့ဒီဟာလေးနဲ့မမေးပေးသမီးပြလိုက်မယ်ဒီမှာဒါလေးနဲ့ဝမ်းဆက်အေးဟုတ်ကဲ့ဒီလက်စော့လေးအားကြတော့33သိန်းခွဲဒီမှာပလဲလေးနဲ့ဒီလိုနှစ်ထပ်ဝမ်းဆက်ကလေးအဲ့လိုပလဲကြိုက်တဲ့သူပလဲဖြူလေးနဲ့စိန်ဖွေးတန်လေးနဲ့ကြိုက်တဲ့သူဆိုလို့ရှိရင်ဒါလေးအားပေးလို့ရပါတယ်ရှင်အာငကက်လေးက48သိန်းခွဲဆွဲသီးလေးက32သိန်းလက်ညှိုးကလက်စော့လေးက33သိန်းခွဲပါရှင်လာရောက်အောက်ကအင်္ဂလိပ်လှလိုက်တာမှမီးရဲ့ခိုင်ခိုင်ရကျေသီးပါသေးလားကျေသီးတော့မရှိတော့เนาะကုံမီနဲ့တူရတယ်။အော်လေဟိုတစ်ခါဟိုဗုဒ္ဓမြာဟွာတို့ကျေသီးလေးတွေဟုတ်တယ်ကျေသီးလေးတွေကျေသီးလေးတွေကုံကကျွန်တော်ပေးလိုက်တယ်တလုံးမဲ့လုပ်ပြီးတလုံးမဲ့ပေးတယ်တလုံးမဲ့ပြောင်းကြရှောက်ပြောနေသူများဟွာဖြစ်အောင်ထက်ခက်တဲ့ဟာကြီးလဲကုံသွားပါတယ်ကျေသီးတော့ဒီခေါက်မပါသေးဘူးရှင်မမီးကိုပြောထားပေးပါမယ်เนาะကျေသီးလေးခက်ပေးဖို့အဲ့အဲ့ချွေသေးနဲ့မရပြဘူးမရတော့ဘူးအဲ့ဈေးနဲ့အဲ့ဈေးမရတော့ဘူးအဲ့တော့လည်းဟုတ်တယ်နော်ကျွန်တော်ပြန်ရအောင်လားကျွန်တော်ဆယ်သိန်းနဲ့ပြန်ရအောင်မလားအဲဘလို့ဒါလည်းလားတန်လည်းတန်းနဲ့နော်ဆယ်သိန်းနဲ့ပြန်ရအောင်လားပြီးသိန်း20နဲ့ပြန်ဝယ်ဆယ်သိန်းနဲ့တော့မရအောင်အလေးကဖြတ်လိုက်သိန်းစိတ်လောက်ဖြစ်နေပြီဒီနေရာလေးကလေတော်တော်လှတယ်နေရာလေးသလားဟိုကောက်ထဲမှာရဲဟိုလေးပေါ့နော်ဒီလိုဒီဒီကနေအလင်းရောင်ကနေအဲ့လိုပြန်ပြီးတော့ကြည့်ရတယ်လေဒီလိုကြည့်မင်းနေတယ်မင်းနေတယ်ရောင်းရောင်းရောင်းသမင်းစားမပြည့်ဘူးတော့ဒါလေးက30ဒါလေးက30တပြိုးခုနကတော့တန်းခွင့်ပြောရလားမသိဘူးတရားမေးတာလေမဟုတ်ခုနတော့ကတော့လက်ညှိုးမှဒီမောင်းဝင်းဝတ်ထားမောင်းဝင်းပဲဖြစ်မှာပေါ့ဟုတ်လားဒါလားဒါလားတဲ့ဟိုမင်းကြီးကဘာမရှိတော့လဲညောင်းတပြိုးကဒီဒီရလားဒါတော့ဒါတော့မတရားတန်တာမတရားဆာတော့မတရားဆာတော့ဒါလေးကတော့ပိုင်ရှင်လေးပိုင်ရှင်ကတကယ်ကိုထတ်တိုက်တန်တဲ့သမားဒါလေးစိန်ညာတဲ့၃ပတ်ဒီပရမီးကလည်းပွင့်ကောက်เนาะကွန်ဆာတီဖိကတ်တွေရှိတယ်တကယ်မိုးကုတ်မှာမှာရဲတွက်နေတဲ့ဥစ္စာเนาะ65သိန်းပဲ65သိန်းပဲမိုးကြီးเนาะလာလေလာတန်နဲ့တန်လဲတန်နေရတနာတွေအားပေးကြပါတဲ့ကျေးဇူးတင်ပါတယ်ရှင်ကဲအဲ့တော့
ညီတို့တို့ပထမပိုင်းလေးခဏလေးနားမယ်နော်မမေနော်ညီတို့တို့ဒီပထမပိုင်းလေးကိုခဏလေးနားပါမယ်ထမင်းစား break ပါထမင်းစား break ဆိုတာခဏလေးပဲ coffee break တကယ်တော့ထမင်းစားလောက်တက်ချီလည်းမကြောက်ဘူး coffee တစ်ခွက်လည်းမကုန်ဘူးပြန်လာခဲ့မယ်လေးလေးပိုက်စားတော့မဟုတ်ပြီးတော့အေးသွားတဲ့အချိန်ပြန်လာခဲ့ပိုက်စားတာနော်ဟုတ်ကဲ့ပါရှင်အဲ့တော့ကျွန်တော်ကတော့ရေတောက်ပြန်လာမယ်နော်ဟုတ်ကဲ့ပါဒုတိယပိုင်းလေးပြန်တက်လာခဲ့ပြပါအောင်နော်တတား